မင်္ဂလာပါခင်ဗျာ M21 နေတင်ဆက်တဲ့ဘောလုံးစကားဝိုင်းဒုတိယပိုင်းအစီအစဉ်ကိုကျွန်တော်ဆက်လက်ပြီးတော့တင်ဆက်သွားမှာဖြစ်ပါတယ်။ညီလေးကမင်္ဂလာပါ။ဟုတ်မင်္ဂလာပါ။အဲ့တော့ပထမပိုင်းမှာညီလေးတို့ကနိုင်ငံကုံဆောင်ပြီးတော့မြန်မာကိုကူစားပြုပြီးတော့ကမ္ဘာဖလားဆိုပြိုင်ပွဲကြီးကိုသွားခွင့်ရတယ်ဆိုတဲ့အထိရောက်ခဲ့ပြီပေါ့နော်။အဲ့တော့ကတော့ဒီ player တွေကိုယ်တိုင်ရောမြန်မာဘောလုံးပရိသတ်တွေရောတိုင်းနိုင်ငံလုံးရောအားလုံးကမယုံနိုင်ဘူး။လေထဲမှာလမ်းလျှောက်နေတယ်လို့ပဲ။အိမ်မက်မက်နေတယ်လို့ပဲတော့ဖြစ်ကြတာ哦။ဆိုတော့ဒီလိုပြိုင်ပွဲကြီးကအခုတသက်မှလည်းမကြည့်ဘူးညီလေးတို့လည်းပထမဆုံးစကားစားရမှာပြီးတော့ဒီမြမသမိုင်းမှာဒီဟော့ကက်ဆိုတဲ့ဟာပထမဆုံးညီလေးတို့လုံနိုင်ခဲ့တာဆိုတော့ညီလေးတို့ကိုယ်တိုင်လည်းအဲ့တော့အရန်ခုံယူနေလိမ့်မယ်ပေါ့နော်အဲ့တော့ပွဲသွားတော့မယ်ပေါ့ပွဲကံရတော့မယ်မတိုင်ခင်မှာကျူတင်ပြင်ဆင်မှုတွေလုပ်ကြမယ်အဲ့တော့ဟိုအခုလိုတည်တော့ဆိုရင်မြမဘောလုံးသမိုင်းမှာဆိုလို့ရှိရင်ခြေစမ်းပွဲတွေနေနဲ့ပွဲကောင်းတွေအများကြီးစီစဉ်ပေးခံရတာခြေစမ်းပွဲတွေအများကြီးကစားရတာဆိုရင်ညီလေးတို့အသိလို့တော့အခုကတော့သတိထားမိရေပေါ့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့အတွေ့အကြုံလေးပြောပါဦးဥရောပအရင်စားတယ်เนาะခြေစဥရောပခြေစပွဲခြေစမ်းပွဲခြေစမ်းပွဲကြီးอ่ะไอ้ปွဲပြီးတော့ဒီควอลิฟายဖြစ်ပြီးတော့ကျွန်တော်တို့ဟိုနားတယ်နားတော့မှာကျွန်တော်တို့တိတ်မနားဘူးခဏပဲနားတယ်နီးပြစီစဉ်တော့ဗောနော်ကျွန်တော်တို့ပြိုင်ပွဲကလည်းကိုယ့်တက်ညင်းတဲ့အသေးနေနဲ့ကမ်းအောင်ဆိုတော့ဟိုတီးတက်ပို့ပြီးတော့ကျွန်တော်တို့ပြန်ပို့ပြီးပြင်ဆင်มาရမှာဟိုไอ้အဲ့တွက်နီးပြသူနိုင်ငံဖြစ်တဲ့ဂျာမနီကိုကျွန်တော်တို့ထပ်ပြီးတော့တော့ယူလိုက်တယ်အဲ့မှာလေးကျင်တယ်တလားကျော်ကြာတယ်ဟုတ်တယ်တလားကျော်တော့အမှလေးကျင်လိုက်ပေါ့လေးကျင်လိုက်ပြီးတပတ်လောက်၄ငါးရက်လေးကျင်ပြီးဟိုခြေစံပဲကန်လိုက်အဲ့လိုမျိုးကြီးပဲအဲ့လိုမျိုးတောက်လျှောက်လောက်အဲ့မှာပူပင်မမှာပေါ့နော်တစ်ဖက်ကလည်းဝေါကက်ကန်ရတော့မယ်ပုံမှန်ကိုရီးနဲ့ကစားနေကြအသင်းနေတဲ့အများကြီးမြင့်နေတဲ့အသင်းနေတဲ့ကိုရီးယားအုပ်စုထဲမှာတွေ့တော့မယ်ဆိုတော့အဲ့ပုံမှာစိတ်ဖြည်စည်းမှုတွေရှိလားအဲ့စိတ်ဖြည်စည်းမှုတွေရပဲပူပြီးတော့ training တွေလုပ်ဖြစ်လာအောင်ပူကြိုးစားပြစ်လာအောင်တွန်းအားပေးလာပေါ့အဲ့ဒါလေးဒီလိုစီတယ်မှာအဲ့တော့ဘယ်လိုဖြစ်ခဲ့လဲစိတ်ဖြည့်စည်းမှုရေလို့တော့မရှိဘူး။ကျွန်တော်ပုတ်ပေါ်ပါနေမှာ။အဲ့ကျင်တော့လည်းဟိုချစ်လေးပွဲကလည်းအောင်မှုပါလေတော့။အေးစီပဲတိတယ်မှာ။ဟို20လို့ပြောပွားပဲလို့တော့။ကံစရာရှိကံလိုက်ပြောစရာရှိပြောလိုက်တလို့ပဲ။နောက်မှတဖြည်းဖြည်းနဲ့ကြာလာတော့ပြိုင်ပွဲနီးလာမှနည်းအောင်ဆိုင်။အေးချာအာယုံလေးစိုက်ပြီးမှလှုပ်လာတာပေါ့နော်။ဟုတ်။ဟုတ်တယ်။ရာဒီကလည်းအေးတာ哦။အဲ့ခြေစမ်းမှုတွေအဲ့မှာရာဒီကအေးတဲ့နေရာဒီသားမှာကုတဲ့ပို့ပြီးတော့ကောင်းတဲ့တင်းတင်းနဲ့ကစားတဲ့အခါမှာပူပြီးတော့အခက်အခဲကြုံရသလားပူပြီးဒီမှာဒေတာတွေမှာကစားခဲ့ရတယ်ဆိုင်ပူပြီးတော့အားထုတ်ခဲ့ရတာဘယ်လိုကြုံခဲ့လဲညီမျိုးဟိုအခက်ခဲရတော့အေးတာတခုကတော်တော်အေးတာနှစ်ထပ်သုံးထပ်လောက်ဝဲရတယ်အေးတာအရန်အေးလို့လေဟုတ်တွေးကိုမနှဲပူအောင်လုပ်ရတယ်တွေးရန်ပူအောင်လုပ်ပြီးမှကစားလို့ရတယ်တွေးမပူရင်အရန်အေးတာလေကျွန်တော်အဲ့တခုတော့ဘောနော်အေးတယ်ကိုရီးယားကတည်းကတခါကြာဘိုးရွာသေးတယ်မိုးအေးမိုးအေးပါဘာမိုးရွာနေရကြတာသေးရယ်ဆိုတော့အဲ့လိုကန်ရသေးရဟုတ်တယ်ကံတခဲ့တော့တချို့ပေါ်ဆိုကံတွေးဘူးဝမ်းမက်လို့လဲဝမ်းမက်မဖြစ်ဘူးဖြစ်ဘူးအရင်ပဲအရင်အေးတာဗျာတော်အဲ့လိုမျိုးအရင်အေးတော့ဘုဘမှာလဲကျွန်တော်ဟိုကက်ကန်လို့ရှိရင်အေးရဲ့နိုင်ငံသွားပါနိုင်ငံချင်းတူအောင်လို့ရာဒီယူတူတဲ့နေရာကိုရွေးပြီးသွားတယ်နော်အဲ့ဒီချိန်မှာလဲအဲ့မှာအေးနေပြီလေဟောအေးနေတော့အဲ့လိုအေးတဲ့ချိန်မှာဘလို့ကစားရမယ်ဆိုတော့အဲ့မှာပွဲတွေအရင်များလားပေါ့ဘလောက်ပုံပဲလောက်ရလဲပေါ့အဲ့ဒီရှေးစမ်းမိုးတွေကစားတဲ့အချိန်အဲ့မှာတော့ကျွန်တော်က training ကဒီ fitness mind ပို့တင်လာ fitness mind တင်တယ်ပြီးရင်ကျွန်တော်တို့ဒီအသင်းနေပေါ့ခြေစမ်းဝင်းကြီးပြည့်ကြီးပြောလို့အမြင့်နေပဲလိုက်ကစားနောက်ဆုံးဘလောက်ထိမြင့်လဲဆို shadow drone နဲ့ champion နဲ့ကန်ကန်တဲ့အနေနဲ့တင်တော့ပါအသင်းကိုကန်အဲ့ဒီနဲ့ကျွန်တော်နိုင်သွားတယ်အသင်းကိုနိုင်တယ်နိုင်တယ်နော်ကျွန်တော်ကအဲ့ဒီမြင့်ဆုံး drone လေးရောက်နေချင်းနော်အဲ့မှာကန်တော့အခက်ခဲရတော့ခုနမြင့်တဲ့ကောင်လေးနဲ့ကန်တော့ပို့ပြီးတော့အဲ့ခက်ခဲတယ်အဲ့ဒါတခုရပြီးရင်ຢာဒီဦးကတခြားကြီးဖြစ်နေတယ်เนาะမြန်မာနိုင်ငံเนี่ยကျွန်တော်ကเนาะဒီမှာပဲနေတာများတယ်เนาะလေ့ကျင့်လိုက်ပြန်လာပြန်လိုက်ဒီမှာရာဒီကတကယ်တမ်းရင်ဆိုင်ရနေเนาะဒီမှာရင်ဆိုင်ရတာပေါ့အဲ့တော့ပြီးတော့ဝေါကတ်သွားမယ်ဆိုတော့ကျွန်တော်နယူးဇီလန်ဆိုပူအေးတာအေးတဲ့နိုင်ငံတွေပဲသွားတပွဲဆိုကျွန်တော်အတင်းတော်မှတ်မိတော့ပါဘူးဒါလည်းငိုးလဲရွာတယ်အေးရတယ်အေးတယ်เนาะမြတ်တုပဲမှာမိဟီတာပေါ့เนาะဟီတာကိုဖွင့်ပြီးတော့ကျွန်တော်နေရတာဟီတာဖွင့်ပြီးနေစိတ်တွေလိမ့်ပေါ့အဲ့လိုမျိုးနေရတယ်ကြားရတဲ့စကားမပြောနိုင်ဘူးအရှိဘူးကလည်းနှခမ်းကြီးက6နှခမ်းကြီးကိုယ်ကအဲ့လိုမျိုးခေးဘူးကလည်းအခုခဏနေရောပူနေတယ်ကန်နေအေးရောအဲ့ရာဒီမှုနဲ့ပူတော်အေးသေးတယ်ဟုတ်ပေါ့အဲ့မှာမှလည်းဂျူးလေးတို့ပါပါနေတယ်အေးတယ်ပူတယ်ပူတယ်ဟာပူတယ်လူကပြုတ်ပြီမရဘူးကွဲ7မိနစ်လောက်ကြာအဲ့ဒါရာဒီမှုပြန်အေးတာအဲ့ရှေးကလည်းပြန်အေးတယ်အေးတာအရာဒီမှုတန်ရယ်ကိုယ်ကပူပြီးတော့ဟိုကစားနိုင်တဲ့အသင်းနေနဲ့ကစားတော့ပူကြိုးစားတာဒါတွေကတော့အခက်အခဲတွေဖြစ်ပါဘူးเนาะဟုတ်တယ်အဲ့ဂျားတွေမှာရောตั้วไล่เปลี่ยนไล่ไปล่ะจ๋าแล้วมาไอ้ชีซันโมนี่กะซาพี่แล้วดีกบ่พลาไม่ตั้วกันมาดีดีเรียวเปลี่ยนล่ะจ๋าตะคอกเปลี่ยนล่ะตะคอกเปลี่ยนตะคอกเปลี่ยนล่ะแล้วรอบกบถั่วด้วยไม่ถั่วหรอกถั่วดิเราเอ๊ะ
เออคุณน่ะบอกเลย qualify ออกพี่แล้วติ้งตะบัดนาเลยตะบัดนาจะไอ้เปลี่ยนเลยไอ้เปลี่ยนจะเปลี่ยนล่ะเปลี่ยนล่ะพี่น้องมาจาร์มนี่ตัวไอ้มาตัวไอ้ทุกตัวตัวพี่น้องมาเปลี่ยนล่ะไล่ไปชินซ้ําหมดอีอารมณ์เนี่ยไอ้ฉิ่งเนาะစိတ်ငေါငါကျွန်တော်ဒဏ်ရာတွေရလာကြတယ်ပွဲတွေပြင်းတော့လေပွဲတွေနည်းနည်းများလာတော့ကျွန်တော်ဒဏ်ရာရတယ်ပြီးကျွန်တော်ပြန်လာတယ်ပြန်လာချိန်မှာသူလည်းနာလာပြီကျွန်တော်လည်းနာလာပြီအဲ့တော့သူကရော ACL ထိတယ်ကျွန်တော် join အေးလေအများကြီးပဲလာပြန်လာကိုအောင်သူလည်းနည်းနည်းနာကိုနာတော့တော်တော်များနာလာကြတယ်ပုံမှန်ထက်ဆိုင်နည်းနည်းနာလာပြင်းထန်လို့ကြတာဘူးအဲ့တော့ပြီးရမလား training ကကိုတင်လာတော့ fitness ဘိုင်းတင်နေပြီးတော့ကစားရလေကိုထက်ကောင်းကြီးရင်းနေတယ်တော့ပွဲရတယ်တခါလေးကြောက်လို့ရင်ကိုနာပြောတခါလေးရနော်စိတ်နေချင်းခွဲအောင်ပါဟုတ်ပါဘူးအဲ့လိုအဲ့လိုနေရကြတော့သုံးရတော့ကံနော်အဲ့ဒီတော့ကစားတဲ့ player တွေကပင်ပန်းပြီးတော့အဲ့လိုမျိုး injury ရကြတာကြီးပြရတယ်အဲ့ချိန်နဲ့စားချိန်လည်းဟုတ်တယ်စားတာလည်းတိတ်မကောင်းတိတ်မကောင်းဆိုအားရှိတယ်ပဲစားဒါပေမဲ့ကိုရီးယားကိုဒီပဇက်နဲ့ဆင်းမပြေမစားနိုင်အဲ့ချိန်ရလည်းမတူမတူပါတော့အခုသတင်းတွေကြားတဲ့အချိန်မှာ injury တွေဖြစ်ကြပြီဆိုသတင်းတွေကြားတာပေါ့နော်အဲ့တော့ဟိုပရိသတ်တွေကလည်းစိတ်ပူကြတယ်ပေါ့စိတ်ပူကြတယ်ဟိုဝော့ကက်သွားတော့မယ်သူတို့အရန်ကြိုးစားနေတယ်training လည်းကောင်းကောင်းလုပ်နေတယ်ခြေစမ်းမိုးတွေလည်းပွဲအသင်းကြီးတွေနဲ့ကစားနေရတယ်သိရဲ့အဲ့မှာ injury တွေရလာတဲ့သတင်းထွက်တယ်အဓိကနောက်ငင်းငယ်အောင်ဂျန်ရတယ်ဆိုတဲ့သတင်းကထွက်လာတယ်အဲ့အချိန်မှာ wicket ကိုသွားရမယ်ဆိုတဲ့စိတ်မှာပူမင်စိတ်လေးတွေပရိသတ်တွေပါဖြစ်သွားတယ်ပေါ့လေဒီအသင်းမှာလည်းဖြစ်ကြပါပဲဘာလို့လဲဆိုခြေစပွဲအောင်တဲ့နေရာမှာညီလေးငင်းငယ်အောင်လည်းအဓိကကြားတဲ့အခက်ခဲတာတွေပေါဝင်ခဲ့တယ်ကိုယ်နဲ့မှာလည်း तू ကဒီနေရာတနေရာနဲ့အဲ့တော့ तू လိုက်နိုင်ပါမလား तू ပြန်ကစားနိုင်ပါမလား तू ပါပါမလားအာငါတို့မြန်မာအသင်းတော့အဆင်ပြေပါပြေပါမလားအကောင်းဆုံးအစုဖွဲ့နဲ့မသွားလိုက်ရဖြစ်မှာလားဆိုရယ်ဆိုရင်လေးတွေကရှိတယ်ပေါ့နော်တတိယလုံးကလည်းမျောလင်းတယ်လေသူပြန်ကောင်းအောင်သူအဲ့တော့ခြေစမ်းဝဲကန်တယ်အဲ့လိုမမျောလင်းဘဲနဲ့ကွင်းကြောင်လိုက်ပါဖြစ်သွားတဲ့ချိန်မှာသူရင်းမဟုတ်ဘူးသူဆိုဘလောက်တော့စိတ်မောကျွန်တော်တတိယလုံးကပါကစားနေနေဟာရရရတာဟုတ်ကိုရရဲအဲ့ချိန်နာတော့ဗျာအဲ့ရိုးရိုးတန်းမဲ့တည့်ရမှာနာလိုက်တာပဲထင်အဲ့လိုပဲထင်ဩနောက်တဲ့သူအများဆုံးနားရတဲ့နှစ်ရက်လောက်ပေါ့ရိုးတန်း injury လောက်ပေါ့အတူနာရတော့ရေခဲတွေပါကန်ပြန်ကောင်းတဖြည်းဖြည်းနဲ့သူလက်ထွေနေမစင်းနိုင်တော့အဲ့လိုဖြစ်ပါနောက်ဘက်ကျတော့ဒဏ်ရာပူပူဆိုးလာအဲ့အချိန်မှာလဲဒဏ်ရာရတဲ့အချိန်ကြလို့ရှင်ကိုမတိတော့လေဟုတ်နောက်တစ်ထပ်ပူပြီးတော့လေ့ကျင့်ခန်းတွေထပ်လို့ထပ်လို့နေပူဆိုးသွားကစားတင်နေစိတ်လာနေရှိတော့ဟုတ်သူစား ECS အထိနော်သူပြဲပဲပြဲတာလို့ပြောတယ်သူကတော့သူကကျွန်တော်နည်းနည်း close ဖြစ်တယ်လေကျွန်တော်နေသူကပြဲတယ်တဲ့ပြင်းပြင်းနေမှာနောက်လေ့ကျင့်လုပ်နေမှာမဆက်အဲ့ဒါမပါပဲနဲ့ပြတ်သွားတယ်ဟုတ်ပြတ်သွားတော့လုံးဝကစားနိုင်တော့အဲ့သူဆိုရင်အဲ့တော့ဘာမှမတိုင်နေတော့မသိဘူးစုတ်ထုတ်ရတာအနေထားရဖြစ်လာဒူးလေးရအကြီးကြီးပါအဲ့ကျွန်တော်ကအဲ့ချင်းအိတ်နေတာအဲ့တော့ဒီလေးရောအဲ့ injury ဖြစ်တယ်ဆဆထီချင်းမှာကိုကတော့ဘလောက်ဒဏ်ရာအတိတ်နဲ့ကိုမသိဘူးဒါပေမဲ့ငါဒဏ်ရာလောလောဆယ် wicket နဲ့တော့ပြန်ထိတွေ့ဖို့နေတယ်အလားလာနေတယ်ဆိုရက်အတိလိုက်တဲ့အချိန်မှာဘလို့ခံစားရလဲဆဆဘောအဲ့နေ့ပွဲမှာဆဆကျွန်တော်ဖြစ်သွားတဲ့အခါတိလိုက်တယ်ကျွန်တော်ဖြစ်သွားတယ်ဆိုတော့တိလိုက်တယ်ဆိုမှဟုတ်စိတ်ထဲမှာတော့ဒူးထိသွားဆိုကျွန်တော်တိလိုက်တယ်အဲ့မဲ့ကျွန်တော်ထိလိုက်တော့စိတ်ထဲမှာတော့တည်တယ်ဒါပေမဲ့အရန်ကြီးမဆိုးဘူးပေါ့เนาะကျွန်တော်စိတ်ထဲမှာဒါပေမဲ့လမ်းတော့မလျှောက်လို့မရတော့ဘူးကျွန်တော်ကိုထမ်းပြီးမှထုတ်သွားတော့ဟုတ်2ရက်လောက်3ရက်လောက်နေတော့လမ်းနေနေလျှောက်လို့ရတာလမ်းနေလျှောက်လို့ရရင်မှတပတ်လောက်လည်းနေတော့နည်းနည်းပေါ့เนาะနည်းလုတ်ကြည့်တာပေါ့เนาะဟုတ်ကဲ့လုတ်ကြည့်တဲ့ခါကျတော့ညပြရကြီးကလည်းကန့်စီနေတာပေါ့เนาะကျွန်တော်ကန့်စီနေတော့လုတ်ခိုင်းတာပေါ့เนาะကျွန်တော်နာနာအရန်နာအနေနဲ့ကျွန်တော်ကြိတ်မိပြီးလုတ်တာကွာကြိတ်မိပြီးလုတ်တာသိရမလားကြိတ်မိပြီးလုတ်ကြိတ်မိပြီးလုတ်ကြိတ်မိပြီးလုတ်နည်းနည်းတက်တာလာကွာသူကအပြက်သွားတာမဟုတ်တဲ့တော့ကြောင့်ပြပြချင်းတက်တာလာတဲ့ခါမှာကွာအရောယူကရိန်းနဲ့နော်မတိုင်ခင်တိုင်ခင် training မနေ့ပြန်ယူကရိန်းနဲ့ကံမှာဆိုဒီနေ့ညနေနည်းနည်းပေါ့ live training ပုံမျိုးဆင်းတဲ့အချိန်မှာအဲ့မကျွန်တော်မနေ့ပြန်ပို့ရင်နော်အရန်ကန်နေတာကွာသိရမလားဘာဖလားကန်တော့မကန်လိုက်ရပါဘူးကျွန်တော်ဒါပေမဲ့ကျွန်တော်အရန်ကန်နေတဲ့အချိန်မှာကွာအ training ဝင်ဆင်းတာကျွန်တော်အတင်းနဲ့ training ဝင်ဆင်းတာပေါ့နော်ဟုတ်ကဲ့ဝင်ဆင်းတဲ့ခါကျတော့ဟိုပြီးကန်နေမှာပါ session ကပြီးတော့မှဟာပါပြီးကန်နေမှာကျွန်တော်ကထပ်ဖြစ်သွားတာဩထပ်ဖြစ်သွားတဲ့ခါမှာအဲ့ချင်းနည်းနည်းတက်တာနေမှာတက်တာနေအချင်းနည်းနည်းလေးတက်တာနေကစားတော့လိုက်ကစားနေနာတော့နာတယ်ဗျာဒါပေမဲ့အာတင်းပြီးမှတော့လိုက်ကစားပြီးနေတယ်ပြီးတော့အဲ့မှာထပ်အဲ့မှာထပ်ပြီးမှကျွန်တော်ဒူးထက်လေသွားလေသွားချိန်မှာလုံးဝကစားလို့မရတော့ဘူးနော်အဲ့လိုတိုင်းတိုင်းဒီဖြစ်သွားတာဒါပေမဲ့ညီပြကစီစီကတခုကောင်းတာဒီပွဲမသွားခင်ဟော့ကက်မသွားခင်နေရညီပြရဲ့ဒဏ်ရာရနေပြီဒါပေမဲ့ဟော့ကက်ကိုသွားတဲ့ line up မှာညီလေးကိုထည့်ပြီးတော့ခေါ်သွားတယ်ညီလေးပြောဖို့ရဆိုလို့ရှိရင်ဟိုမှာပွဲတွေမှာလည်းညီလေးကိုကစားဝင်ရဖို့တော့တတ်နိုင်တဲ့များ training တွေလုပ်ပြီးတော့ပြန်ပြီးတော့ကြိုးစားပြပြရတယ်ညော်လင့်တော့နော်ငင်းရောက်ဆိုရလဲကျွန်တော်ဒီ squad ထဲမှာအဓိက player ပါပါတော့ပြရတဲ့မှာလည်းပါတယ်ပါတော့ပြရလဲသူကန်စီချင်တာလို့ကန်စီချင်တော့သူဒီလိုပဲရအောင်ပြုမယ်ပေါ့ရအောင်ပြုပြောမှာကန်အောင်လုပ်မယ်ဆိုပြီးတော့ခေါ်ပါအနောက်ဆုံးချိန်ဒီသူဝမ်းမက်လုပ်ခိုင်းနေတယ်ဝမ်းမက်လုပ်ခိုင်းနေသူပြန်ကန်စီချင်တာသူဩကက်လည်းသူလည်းပါဝင်ပြီးကစားခဲ့တာတော့သူဒီဩကက်မှာ
ဟောကန်စီချင်တာပေါ့ကျွန်တော်အတူဝမ်းမရီမှာထားလို့ထားလို့ဒီနောက်ဆုံးအဲနယူးဇီလန်နဲ့ပွဲကျွန်တော်ထားလို့ခိုင်းသေးဟောသူကန်ဖို့ပေါ့နော်ဒီမှာကြိုးစားကြီးကြိုးစားသေးတယ်ဆိုတော့ဟောဟိုနီးပြနဲ့အဲ့ပလေယာတွေနဲ့ကနည်းနည်းတန်ရောင်းစဉ်ကြီးပုံလဲရပါတယ်เนาะအောင်မြင်မှုတွေအတူတူကယူခဲ့ကြတော့ဟိုတယောက်နဲ့တယောက်လဲနားလည်မှုတွေပူတခြားလူတွေနဲ့ဆိုင်ရှိရလို့ကြီးရတန်ရောင်းစဉ်တော့တော်တော်ကြီးရတာဟုတ်အဲ့တော့ဟုတ်ကဲ့အကြောင်းလေးစပြောရမယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီမိုက်တစ်ချောင်းကိုသိရှင်ကိုသိရှင်ပဲကိုသိရှင်ရတယ်ပြောချင်လို့စောင့်တယ်အဲ့ဒါလေးမပြောခင်ရှင်းမှာနည်းနည်းလေးဟိုတူအဝဝရအောင်ဟုတ်ကဲ့အဲ့ဟုတ်ကဲ့ကြီးအဲ့ဟုတ်ကဲ့ကိုမသွားခင်ပေါ့လေမသွားခင်ပေါ့ကိုရီးယားလဲအဲ့အချိန်မှာလုံးဝညီလေးတို့ကဆယ်လီဖြစ်နေပြီပေါ့လေဟုတ်ပါပြီမဟုတ်တယ်မလားအာဒီဘွားဘလာသွားမဲ့လူတွေဆိုပြီးအဲ့အချိန်မှာပရိသတ်တွေရောရနေပြီဒါဒီပြည်ထဲမှာအလဖိတ်ဆိုင်တွေဘာတွေသွားတဲ့အချိန်အပြင်တွေဘာတွေထွက်တဲ့အချိန်မှာမင်းကလေးပရိသတ်တွေအများကြီးရနေပြီကောင်မလေးတွေလမ်းနှိမ့်ဆက်တာရှိကြတယ်တက်မှညီလေးရင်စားမိအဲအနော်နာမည်စကြီးနေတဲ့အချိန်ဆိုတော့ကျွန်တော်ကညာနေမှာခဏပဲနေရနေရတဲ့အချိန်ခဏမှလည်းကျွန်တော်ကကဲတယ်ဟုတ်ကဲ့ကိုဒီတော့တော့မရဘူးကော်ဖီကော်ဖီကိုဒီတော့ဘူးလေသူကပြီးမထွက်ဘူးဆိုတော့ခဏထွက်ရင်လည်းဂိမ်းဆိုင်တာပေါ့ဗျာဝေးရင်မသွားခိုင်းဆရာအဲ့တခုဖြစ်မှာဆိုလို့ပေါ့အဲဘောလုံးနဲ့ပတ်သက်ပြီးထိသွားရင်ချောင်းနာဝိုင်းရင်ကားအစီနဲ့ပြေတခုပေါ့ဟုတ်တယ်ခေါ်တယ်ကျွန်တော်ကလည်းဖြစ်မှာလို့ဆိုရင်ကျွန်တော်တို့သူ့နာမှာပဲထားတယ်လည်းအင်းရလိုက်ပေါ့အင်းရလိုက်ပေါ့ညကျွန်တော်ခုထွက်ရောထောင်းနေတိုင်းပေါ့ကိုချွဲလည်းဒီတော့တော့သူကတိရတင်းကတန်းရောက်နေဟိုကောင်ကောင်းနေပြီအမှားတန်းဖုံးဆက်ဆရာအေးပြန်လာအေးမင်းတို့ကဘယ်မှာရောက်နေပြီဆိုအဲ့လိုမျိုးတော့ဖြစ်တယ်အဲတိနေတဲ့အချိန်ပေါ့သူကလည်းစိုးရင်လို့ဆရာတို့ကလည်းပြောတာဘာလို့မျိုးကြီးတော့ချုပ်ချယ်တာမဟုတ်ဘူးအဲတော့ထိမှာဆိုလို့ပါဟုတ်တယ်နော်အဲ့တော့အပြင်ကောင်းထွက်လို့မရဘူးအပြင်ကောင်းထွက်လို့မရဘူးမိနေတာမရဘူးကျွန်တော်တို့ထိုင်လို့ဟုတ်တယ်အဲ့လိုအခုလည်းတိတာပဲနည်းနည်းမှတော့လူတွေမြန်မာတမ်းမြန်မာတမ်းအရက်ကလည်းပြန်လာလို့ပါတော့သူဆိုတမ်းမယ်ဆိုဂိုးသွင်းရှင်ဆိုဂိုးနာမည်ကြီးရပြောကျုပ်ဘူးရဲ့ပြောင်းပူပူအဲ့တော့နင်းကလာဝေးလန်ကတော့မတော့ဘူးပေါ့အဖွဲချုပ်နဲ့ပြီးတဲ့ကွန်ဖီဆိုင်လေးပါပါပဲတွားပြီးတော့ထိုင်ရတာပေါ့ထိုင်ထိုင်ထိုင်ပြင်ပြန်ပြန်လေးကျွန်တော်ဒီ player နဲ့အပြင်မှာတွေ့တာတယ် player တွေနဲ့အတူတူနေရတာများတယ်ညီကိုတွေလိုပဲဟိုကန်းဝင်ထွက်ဒီကန်းဝင်အဲ့လိုနေတာအပြင်လူတွေနဲ့တွေ့ရတဲ့ဆိုင်ဒီအထဲမှာပဲဒီအသင်းသားတွေပဲအမြဲတွေ့ကြတာများတယ်ပေါ့အဲ့တော့ကျွန်တော်နိုင်သားတွားတာများတယ်ဟုတ်ကဲအဲ့တော့ဒါကရည်ရည်လေးမေးတာပါရည်ရည်လေးဆိုတော့ညီလေးတို့အဲ့လူတိလာတဲ့အချိန်မှာမိတ်ဆက်တဲ့လူတွေအများကြီးလာကြလားပါလားပေါ့နော်အဲ့တော့ဟိုညီလေးရန်နိုင်ဦးရဲ့ကိစ္စလေးစအောင်အဲ့တော့ဟိုကဘာဖလာကိုရောက်သွားပြီပထမဦးဆုံးကိုင်းထဲမှာခြေချတဲ့အချိန်မှာဘလို့ခံလာလဲဒီအိမ်လေးတွေဝင်ပြီးတော့ကဘာဖလာမှာကဘာဖလာကိုကူစားပြုပြီးတော့မြန်မာအိမ်ကြီးနဲ့ကဲရတာတခါမှမရှိဘူးလေအဲ့အဲ့ဘူပါရောအဲ့ခန်းသားဘူကကိုင်းထဲရောက်တဲ့အချိန်မှာဘလို့စိတ်ရှိမတိုင်ခင်ပေါ့ဒီအိမ်ကြီးဝင်ပြီးတော့ကိုင်းထဲမှာဝင်ကျွန်တော်တို့ပွဲမတိုင်ခင်တည့်ရက်မှာဒီဗာလဲလိုက်ဆိုင်နေရှိရဲ့တည့်ရက်မှာအဲ့ကြံဘုတ်ကမဲ့ကွင်းမှာသွားလောက်အောင်အဲ့မှာကစိတ်ထဲမှာဒီလိုကွင်းငါတို့မနေ့ဖန်သူကန်းရတော့မယ်ဆိုဦးတည့်ရက်မှာစိတ်ထဲမှာကငါအဲ့လိုဖြစ်နေပြီကွင်းရလည်းမတူဘူးပြကျွန်တော်တို့ကန်ဘူးသမားတွေထဲမှာကွင်းရလည်းလုံးဝရှေ့အဲ့လိုမျိုးဆိုတော့ကိုယ်နိုင်ငံအလံလည်းမြင်နေရပြီအမှကတ်ထားပြီဆိုတော့ဟာရန်ကိုရန်ကုန်ယူတော့ကိုယ်နိုင်ငံအတွက်အဲ့လိုမျိုးအပွဲလေးရောဟာအကုန်တန်းစီပြီးဝင်လာတဲ့ချိန်မှာဟာတော်တော်စိတ်ထဲမှာဘလို့လဲမသိဘူးအဲ့ခံ feeling တမျိုးအဲ့နေ့ကနိုင်ငံတော်သတင်းဆိုတဲ့အချိန်ကပို့ပြီးရင်ခေါ်တော့နောက်ပြီးအဲ့မို့ FIFA အတက်မဲ့တဲ့ World Cup ကစားတော့ဒီမှာအဲ့လိုမျိုးကိုကိုလည်းကျွန်တော်ဆိုရင်ဝင်လင်းပြောရင်ခန်းနာအပေါ့သွားတယ်အရင်ကအဲ့လောက်မဟုတ်ဘူးလေအဲ့နေ့ကျတော့အဲ့လိုမဟုတ်ဘူးစိတ်ထားစိတ်ထားအဲ့တော့လိုက်ထင်ရင်ကနေပြောလိုက်ထင်ရင်မှာဆိုအော်ဆောက်အော်နေကျွန်တော်တို့နိုင်ငံဒီကွင်းကန်ရမှာဟုတ်လို့လားပျော်လေသတင်းလုံးဟုတ်ကဲ့လားဟုတ်ကဲ့လားအဲ့ဒီမှာဆောက်ရတယ်ကျွန်တော်တို့ကြောက်ကန်မှာနော်ဒီစားလုံးဟင်းဟုတ်ကဲ့အနေနဲ့တိုင်ပတ်တင်ရလဲအဲ့လိုမျိုးမီဒီယာတွေတော့ရေရေတွေတော့အဲ့လိုမျိုးငင်းရောလို့ဆောက်ဟဲ့မင်းဟိုဆွဲပြပြလိုက်လीမင်းဟိုကောင်ကန်ပြီးဖိတ်ပြီးကန်မလိုက်အဲ့လိုမျိုးဖိတ်ကန်တော့မရဘူးဟိုကောင်ကပြောကြတယ်ပြည့်တယ်အဲ့တော့ပြောကြတာပြောတော့ဆောက်ကြတယ်ကျွန်တော်ကြောက်ဟဲ့မင်းဟိုကြောင်အဲ့လိုလုံးနော်ဟာအဲ့လိုဟာတာလို့တကယ်လို့ပေါ့နော်အဲ့ဆောက်အင်းနောက်ပြောဒရင်းရုံးထဲမှာကျွန်တော်တွားကြတယ်ဒီဝင်နေအဝမ်းမတွေပါလေလှုပ်နေစိတ်လှုပ်ရှားရတယ်စတယ်ကကိုရီးယားအလိုကစားမယ်ပေါ့နော်ဘာဖြစ်ဖြစ်ကစားမယ်ဆိုတော့စိတ်ထဲနေပဲဝင်သွားကြတာပေါ့အဲ့ဒီချိန်မှာဟိုတနိုင်ငံလုံးကညီလေးတို့ကလည်းဟိုမှာဟောကက်ကန်ကမိုက်ကွင်းကြီးကြည့်ပြီးစိတ်လှုပ်ရှားသူဒီကလူတွေကလည်းတိုင်ငံတွေကလူတွေကလည်းအာပရိသတ်တွေပေါ့လေကိုယ့်လူတွေကိုလုံနေကြတယ်နေတူကလုပ်ငန်းလေးတွေရှိကြတယ်ဒါပေမဲ့အဲ့ဟာဒီအလုပ်တွေကမေ့ထားပြီးတော့လေအဲ့ကပမလားဘောလုံးပွဲတော်ကြီးမှာကိုကိုယ်တိုင်အဲ့ကိုမရောက်နေသလိုမရောက်နေတဲ့ကိုတမယ်ပဲလို့ခံစားရတယ်ပြဲပြဲအဲ့ပွဲပြီးပြန်လာတော့လေဒီညနေပြန်တော့ပြန်ကြတယ်ပြန်ကြဆိုတော့
ဟိုဘလောက်အားပေးလဲဆိုကျွန်တော်တို့ပြောတယ်နော်အလုံးစားတွေတော့ထွက်ပြီးတော့ပြန်မှာအားမရဘူးရုပ်လုံးပြန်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 ပါအဲ့လိုတွေပါ TV ကနေအားပေးတာအဲ့လိုမျိုးသူ့လေးဖျားရှိမှတွေပါပိတ်ကားတွေပြန်ဟုတ်တယ်ဒီမှာအဲ့လိုတွေဖြစ်နေကြဟုတ်တယ်ဟိုရတော့ဟိုမှာကန်ဟိုဘလုံးရွေးကြည့်လို့ရမှာလားကြည့်လို့မရတော့လုံးထွက်ပါလုံးထွက်ပါဟုတ်တယ်အဲ့လိုအန်လေးလိုပါလို့ပါနော်အများကြီးပြန်အဲ့ဒီအားပေးတဲ့ပြည်သက်တွေအဲ့လိုဖြစ်နေတာတကယ်ဝန်ခံရမယ်ကျွန်တော်ဘလို့စဉ်းစားကြည့်ကျွန်တော်စဉ်းစားတော့ပြန်ဒီတိုင်း different လည်းရှိနေတော့ကျွန်တော်ကမနေ့နေ့နေဆိုဒီမှာဆိုမနေ့ချင်းလည်းမတူဘူးမနေ့ပိုင်းရုံးတဲ့အချိန်ကြီးတကယ်ရုံးတဲ့အချိန်ဟုတ်တယ်အထမင်းကြိုက်ကိုကြည့်ရင်ချင်းမင်းကြိုက်နေတာကြည့်ရတယ်လိုင်းဝင်တက်လာဟုတ်တယ်ချင်းကြိုက်နေကအလုပ်တွေမှာလည်းအဲ့ဒီကာလမှာတော့အလုပ်တွေတော်တော်များများလည်းတော်တော်များများမဟုတ်ပါအားလုံးကလည်းနားလည်မှုရှိကြတယ်ဒီကအလုပ်ဆိုတာကြီးကြဒီဘောလုံးမဲ့ပြီးမှတခြားဆက်လုပ်ကြဆိုပြီးတော့ပြီးကြီးကြတယ်ပေါ့နော်တော်တော်လေးပြောစရာကောင်းတယ်အခုပြန်တွေ့ပြန်ပြီးတော့ဟိုဘယ်လိုပြောမလဲအခုချိန်ဒီအဲ့ဒီဟာကိုခံစားနေခုံနေဟုတ်တယ်ဟောတာတော့ပဲပြီးတော့နောက်တစ်ခါအဲ့ဒီလိုမျိုးဘယ်တော့ပြန်ရမှာဆိုတော့မသိကြဘူးလေဆိုတော့ဟုတ်တော့တက်မှာတစ်ခါရဲလေးဖြစ်ကောင်းဖြစ်နိုင်တယ်နောက်တစ်ထပ်ပြင်တော့ကောင်းတာပေါ့လေကောင်းတော့ဟုတ်တိုင်းထက်လုံတိုင်းနဲ့လုံပေါ့ကဲအဲ့တော့သို့သော်နိုင်ငံတော်ချင်းဆိုပြီးကိုင်းနေဝင်လာကြပြီအဲ့ဒီ Global Flash ဆိုတဲ့ပြိုင်ပွဲကြီးမှာအာအမေရိကန်လိုသင်းတဲ့ USA လိုသင်းတဲ့တော့ကုတဲ့စားရင်တော့ဘလုံးမှာအစင်လာကြီးရဲ့အသေးလေးယူပြီးအဲ့ဒါနော်အဲ့တော့ဟိုညီလေးအဲ့ဒီပွဲမှာကိုတွင်းတယ်ပြီးတော့အဲ့ဒီ Global Flash ရဲ့ပထမဆုံးကိုလေးဝင်ကိုသင်းရှင်ကြီးလည်းဖြစ်တယ်ဘလုံးကန်လိုက်တာဟုတ်ပါတယ်အဲ့အဲ့နေရာကျွန်တော်နေရာမဟုတ်ဘူးဟုတ်အဲ့မြို့ကုန်းကမြို့ကုန်းကဟိုရမ်းမှာကမြို့ကုန်းကငါမင်းနေရာကြီးတယ်မင်းနေရာငါတို့ကွန်နာရနော်ကွန်နာရကွန်နာရအဲ့မှာမင်းရဲ့တက်မှတ်ရကွန်နာရနေရာဘယ်သူကဘယ်နေရာနေဘယ်သူကခေါင်းလိုက်တိုက်ဘယ်သူကဘယ်နားမှာစောင့်နေသူအဲ့လိုပုံစံချပြီးတာရှိတယ်အဲ့ချိန်မှာတော့နေရာကျွန်တော်ရေကလာအဲ့ချိန်မှာကျွန်တော်တို့ကကျွန်တော်နေရာမဟုတ်ဘူးအဲ့ကိုသူနဲ့နေရာကြတော့ပြည်မှာကျွန်တော်အဲ့ထဲမှာတွားနေတယ်အဲ့ဒါမင်းအဲ့မှာတွားနေတယ်မင်းကူရလိမ့်မယ်အဲ့လိုပြောကျွန်တော်ကကျွန်တော်နေရာဒီဆက်ချက်ကတည်းကနေရတာဟုတ်အဲ့နဲ့အေးဘောလုံးမင်းငါးနေရာစောင့်လိုက်တော့အဲ့မှာသွားတယ်ဘောလုံးကလည်းအဲ့လိုဖြည်းဖြည်းလေးကြာတာတည်းဘောလုံးကတလုံးသားလေးပဲရှုပ်ချက်တွေခက်တယ်အကူကန်ထဲတယ်ပိုက်ထီးမှပဲဂူးတယ်ထင်ရဂူးတော့လည်းအဲ့ပျော်တာပေါ့ကွာတည်းမလားအဲ့လိုမျိုးအဲ့တော့လေကြီးတာပဲကိုသိပြီလိုက်လို့မလို့ရေးတာတူတူပဲကိုရေးကြီးနေဟုတ်တယ်တော့အဲ့ကိုကလည်းပြောစရာကောင်းတာပဲအခုလည်းအောင်းဝဲခံသွားတာအခုတွေ့လိုက်သေးလားတွေ့အောင်းဝဲခံသွားတာဟုတ်ဘလိုက်ကီးတုံးချက်နော်တုံးချက်တုံးချက်လို့လို့ဘယ်လည်းရောက်အောင်ရောဘောကောင်ပါတူကောင်ပါလေးပါအေးဘယ်သူ့အတွက်ကြီးရောပြီးတော့လာပြီအောင်းဝဲခံဒီသေးသေးရလာတာပြောပြောပြလို့ပြောရဘူးအဲ့ဒါအောင်းဝဲခံတာပြောတာပြောတာဆိုတော့မယုံနိုင်စရာပေါ့လေပထမတစ်ခုကအကူတို့ကကဘာဖလားဆိုတာကိုသူမြန်မာအတင်းကစားရမယ်ဆိုတော့မယုံနိုင်စရာကြီးကိုပူတဲ့ကြအောင်ကဘာဖလားမှာတော့မြန်မာအတင်းကဂိုးသွင်းသွားပြီဆိုတော့မယုံနိုင်စရာဒါတစ်ခုကထပ်ဖြစ်ပထမပိုင်း 1-0 တယ်နော်ဟုတ်ပြီပထမပိုင်း 1-0 ဗျာမြန်မာနိုင်ငံဘယ်လောက်တော့မှဒီမှာမြန်မာနိုင်ငံမှာကြီးရဲ့လူတွေဘယ်လောက်တော့ပြိုးနေပါလဲပေါ့နော်အဲ့တော့အမေရိကန်နဲ့ပွဲဟုတ်ဝါဝါဒီအသင်းတွေကအဲဒီမှာထပ်ပေးရအောင်ကောင်းကွန်နာနေတယ်။အဲ့ကွယ်ဘယ်လိုပြီးပါလဲ။ဝမ်2 2နဲ့ပြီးပါတော့ဒုတိယပိုင်းနှလုံးပေးရတယ်နော်။အဲ့တော့ပထမပိုင်းမှာတော့အဲ့ဟိုအဲ့ကွယ်တွေမှာပထမပိုင်းမှာတော့အခုလိုအသင်းချင်းနေကောင်းတာများတယ်ဆိုတော့အမေရိကန်ရဲ့ပွဲဒုတိယပိုင်းလေးမှာဘယ်လိုတွေဖြစ်သွားလဲ။ဒီလေးပြောအောင်ဒီလေးပဲ။ဟုတ်ပြောရမယ်ဆိုတော့ဟိုခုနပထမပိုင်းမှာလည်းကျွန်တော်ပြောလိုက်တယ်ဗျ။ကျွန်တော်တို့ဒီကုတဲ့မြင်းနဲ့အသင်းနဲ့ကစားမှာဖြစ်တဲ့အတွက်လေးကျင်းတာတော့မှကျွန်တော်အရင်ကတည်းပို့ပြီးတော့ပို့လောက်ရတာပေါ့။ကစားရတဲ့ခြေစမ်းရတဲ့အသင်းတွေလည်းအစ်တပို့ပြီးတော့ကစားတယ်အဲ့လိုမျိုးကျွန်တော်တို့ပြင်ဆင်လာတော့မှတကယ်ပြိုင်ပွဲမှာကိုတဲ့အင်အားကြီးရဲ့အသင်းတွေနဲ့တွေ့တဲ့ခါကျတော့ဒုတိယပိုင်းဆိုရင်သူတို့တွေကကစားပို့ပြီးတော့ကောင်းလာကျွန်တော်တို့ကဟိုပထမပိုင်းနဲ့စပြီးတော့စပြီးညစ်လာညစ်လာဒီနေ့ကိုနဲ့လာတော့သူကကုန်သွားတာပထမပိုင်းပဲဟိုမိနစ်90လာကွာပါပါဆက်ရအောင်ဆိုတော့ဟုတ်တယ်အချင်းကြာပါနဲ့မြကစားရောဒီကိုရဲ့တက်ဟန်မှုတွေကကွာရောကွာရောသူတို့ကတော့အဲ့လိုဖြစ်တာပေါ့ကျွန်တော်ထင်တာအဲ့လိုသူတို့တွေကရာဇီဥတော်လည်းရာဇီဥကြီးရလေပါတယ်ပြီးတော့သူတို့ကကိုယ့်ထက်အတွေ့အကြုံကြီးရဲ့အသင်းတွေလည်းဖြစ်တယ်ဟုတ်အဲ့ဒါကြောင့်တဖြည်းနဲ့ကွာသွားတာအဲ့ဒါပါပဲဟုတ်
အဲ့တော့ဒီမှာကြည့်ရတဲ့ပြည်သက်တွေလည်းနိုင်နေတာပေါ့လေဒီမှာအသင်းမြန်မာပြည်သက်တွေမှမဟုတ်ပါဘူးဘောလုံးပြည်သက်တော်တော်များများပေါ့မြန်မာတွေကတော့ပုံပြီးနိုင်နေတာပေါ့ဘရာဇီးနဲ့ကန်တော့နိုင်နေတာပေါ့တော့ကိုသိသားတယ်ဒါပေမဲ့လည်းအဲ့ကာလမှာအကူရူကိုယ်တိုင်ခံစားရတဲ့ feeling ကစိတ်ခံစားချက်ကရှုံးမနေသေးဒီဒီဘွဲကိုဒီကွင်းထဲမှာကန်နေရတာကအများကြီးအိပ်ပဲရှိနေပူရတဲ့အတိုင်းနဲ့အလုံးပဲဆိုပြီးတော့အဲ့တော့ရှုံးလေပြိတ္တရဲ့အပိမှုကမရောကြဘူးပြီးတော့ဒီသင်းလေးကိုလည်းသူတို့တော်တော်လေးကြိုက်ကြတယ်ဟိုကစားတဲ့ပုံစံလေးကိုလည်းတော်တော်လေးနှစ်သက်ကြတယ်ပြီးဘယ်လိုပြောမလဲအခြေစွမ်းရအဆင့်တစ်ခုမှာအခြေအနေတစ်ခုမှာကစားနိုင်တယ်လို့လည်းပြိတ္တတွေကဒီကစားတဲ့ပုံစံလေးကိုဒီသင်းကိုကြိုက်ကြတယ်နော်အဲ့တော့ဟိုဒုတိယဘွဲလေးပေါ့ဒုတိယဘွဲမှာရောအခုဒီချက်မှတ်မိတော့ဒုတိယဘွဲမှာယူကရိန်းနဲ့ယူကရိန်းနဲ့နော်ယူကရိန်းနဲ့ကဘလို့ဒီကစားလေးကြတယ်နည်းနည်းပြန်မှတ်ရတယ်အဲ့ဘွဲကမှကိုကြီးပထမပိုင်းဆိုရင်နော်ပထမပိုင်းဆိုဘယ်တင်းမှမရှိဘူးကျွန်တော်လုံးပြချင်းမှာကဟုတ်အဲ့ဒါပထမပိုင်းကတော့ကျွန်တော်အားရှိတယ်ဟုတ်ကျဲတဲ့တင်းတင်းလာပုံနဲ့မကြိုက်ခင်ကလည်းပထမပိုင်းမှာဆိုရင်ဒီမှာအားဘယ်တင်းဘယ်တင်းဟုတ်တော့တော့ဂူးတင်းရအောင်တော့တော့အဲ့လိုဂူးမပြတ်ပါဘူးနော်ပြန်လိုက်လုံနိုင်တယ်ပြန်လိုက်လုံနိုင်တယ်ပြန်အဲ့လိုမျိုးပြန်ကစားနိုင်တယ်မမေရမသုံးဘွဲစလုံးပါပေါ့သုံးဘွဲစလုံးလုံးပါတော့ဘရောလုံးဝမရှိဘူးလုံးဝမရှိဘူးအဲ့ဒီကနောက်ဘွဲဒီကဘာမကြောက်ပါအဲ့လိုမျိုးကိုကလုံးနိုင်ဆိုတော့အမြင့်ဆုံးလုပ်ပြီးမှ15မိနစ်လောက်နားပြီးတဲ့အချိန်ကမှကိုရကအနားယူပြန်ကစားတော့ဒီကောင်တွေကဘယ်ဒီဖြစ်တဲ့ချင်းကျွန်တော်တို့ကမှန်တကယ်ဆိုရင်လေနော်ပထမပိုင်းတော့မနားတင်လိုက်ဘူးနော်ဒုတိယပိုင်းမှာစက္ကန့်မှာအဲ့ဒီကူလို့ဟာတော့အဲ့ဒါကိုတော့မလို့နားလိုက်တော့သူပြန်ရေးပါစင်းမင်းကြောင်းမရပါဘူးသူပြန်ပြန်တကယ်တမ်းကြလို့ရအဲ့လိုဘယ်လိုဝင်နေနေပါလဲဆိုသိရမလားဟုတ်တော်တော်လေးမှာပထမပိုင်းပြီးအချိန်နေကောင်းတဲ့အချိန်မှာနီးပြဘယ်လိုစကားတွေပြောလဲလဲအဲ့ဒီမှာနီးပြတော့ဟိုထုံးတယ်နီးပြစိတ်နေနေကြီးရေသူကစိတ်ကြီးရေသူကသူပြောတာကိုသူဘုံနဲ့လုံနိုင်မှသူကသဘောကျတယ်ကျွန်တော်ကစားရင်းနဲ့အလွဲချော်လေးပြင်သူကစိတ်တူတယ်ပြည့်စိတ်တူအဲစိတ်တူဆဲပြီစိတ်ကအဲ့လိုဒီမှာကစားသမားတွေကလည်းအဲ့လိုဆဲပြီဆိုရင်ဟိုရောအဲ့လိုပြန်လှုပ်လဲအဲ့လိုအရှုပ်ပလေးရရရှိတာပေါ့အဲ့လိုဆဲရင်မကြိုက်ဘူးကြိုက်ဘူးပေါ့အဲ့လိုအဲ့လိုအလွဲလေးရရှိတာအလွဲရရှိတော့နည်းပြကြတော့ဒါဖြစ်နေတာနားလည်မှုလွဲတာပေါ့နည်းပြပလေးရချင်းချင်းကတော့နားလည်မှုမလွဲဘူးအဲ့သူကြောင့်ကိုဒီကိုကြောင့်သူတည်နေများအဲ့လိုမျိုးကြောင့်ဟာဒီကောင်စိတ်ဆိုးနေတယ်ဆိုလဲအစိတ်ဆိုးတာပဲရှိတယ်တော့ပြန်ကစားကြအဲ့လိုအဲ့ပထမပိုင်းပြီးပြီးဝင်လာပြီးအဲ့ဝင်လာပြီးဆိုတော့ဝင်သွားပြီးအကုန်လုံးကြည့်လိုက်မောနေအတကူကိုညှစ်တာစကားကိုပြောတာပြောတော့မပြောနိုင်တော့ဘူးဆေးဘူးတူရထက်စုကြီးစုရခါကျရင်အာစိတ်လူတဲ့ပလေယာမှာအဲ့လိုမျိုးပြအဲ့လိုဖြစ်တော့ဒီမှာအကောင်းဆုံးလုံးနေရတာဘာလို့စုနေစုရဆိုပြီးအဲ့လိုမျိုးလေအဲ့ဒါဒုတိယပိုင်းကမခံနိုင်တော့ကိုကြီးချီးတော့ကန်ချီးတော့ကန်ကိုကပေးရတော့ပေးရတော့အဲ့လေဘူးလေဘူးလုံးနေတော့အားလည်းကုန်သေးတယ်အေးရလည်းအေးသေးတယ်အေးရတူတူအချင်းတွေကလည်းမကောင်းမိကြီးပိုင်းလုံးမကန်အောင်လားအဲ့တော့မိမိရှိကိုဟီတာပဲလုံးတယ်ဟီတာပဲဟီတာလုံးဟီတာဟီတာဖွင့်တာပြီးတော့ကျွန်တော်ကပူမြင့်ဟုတ်လားဟီတာအမအဲကုန်မတော့ဘူးအဲကုန်မတော့ဘူးအဲကုန်မရှိဟီတာတွေပဲရှိတာအရင်အေးတဲ့နိုင်တယ်အဲကုန်မရှိအဲကုန်မရှိဟီတာတွေဟီတာပဲရှိတာဟုတ်သူအလိုလိုမအေးနေပါဆိုမှအဲကုန်တက်ပြီးတော့ခဲပြီရောကျုံတော့ကုန်တော့အဲ့တော့ဒီကဘာဖလာဝိုင်းမှာကစားရတာပေါ့လေတခြားကိုနဲ့ရေကန်ရေကန်မထူးတဲ့နေရာအဲတခုမှလည်းရောက်နေပြီအဲ့တော့အခုပြိသက်တွေမသိနိုင်တဲ့နောက်ွယ်မှာဖြစ်တဲ့ထူးခြားခြားကိစ္စလေးပေါ့လေအဲထူးခြားဆိုတာကိုနဲ့ဟိုရာဇီဝရဆော့ဆော့ရာဇီဝရအမဝင်တာလေးတွေပြီးအစားတောက်တွေအောင်အဲ့ချိန်မှာအစားတောက်တွေကညီလေးတို့အိုကင်နေပြီးရှေ့မှာလည်းဥရောပခီးစင်တွေသွားခဲ့တော့ဘလို့အစားတောက်ဆိုလို့စားတောက်ဆိုလို့ကျွန်တော်တို့အဲ့မှာအဲလေမောရောက်ပြီလေမောသွားပြီအဲ့လေစိတ်အဝင်မှာအဲ့နယူးဇီလန်လေစိတ်အဝင်မှာကျွန်တော်ကမသိဘူးကျွန်တော်တို့ဒီလိုအာရှဆိုကျွန်တော်ပန်းသီးတို့ဘာတို့အဲ့လိုမျိုးမုတ်ဒီပိုင်ထည့်သွားပြည်မှာဒိန်ဘွားတွေထည့်လာဒါပေမဲ့အဲ့လေစိမ့်မှာကအဲ့လိုထည့်လာလို့မရပတ်စံဖြတ်တယ်သူကအော်တခြားနိုင်ငံအဲ့အသီးပဲဖြစ်ဖြစ်ပါဖြစ်ယူလာလို့မရသူကအဲ့လိုမျိုးအဲ့တခုကစားပြီးတော့ယူပါပြရတာအမေနော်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 ယူရတာဟိုကဖြတ်မယ်တော့မလို့အော်သူစတိုင်းနဲ့ငကြက်နဲ့ငကြက်နဲ့မတီးသူသူ့ခေါ်တာသူမတီးဘူးအေးဟာမင်းကိုခေါ်နေတယ်အတူအတူဒီလေအဲ့ပဲပြောတာအော်လာလေအဲ့လိုလေးတွေကြုံရတယ်ပြီးတော့အစားအစာကြတော့အဲ့အချိန်မှာရုပ်ပါအစားအစာတွေနဲ့တော်တော်လေးရင်းနှီးနေပြီလားအခုမြန်မာဘောလုံးသမားတွေဟိုနိုင်ငံတကာပွဲတွေသွားပြီးပြိုင်ပွဲတွေကစားတယ်တစ်ခါလေးကျထမင်းကိုလွမ်းရတယ်လေညီတို့အသိန်းကြတော့အဲ့အချိန်မျိုးမှာအဲ့ဒီတခြားနောက်တိုင်းအစားအစာတွေနဲ့ရုပ်ပါအစားအစာတွေနဲ့ရင်းနှီးသွားပြီလားဘယ်လိုရှိလဲအဲ့အချိန်ကြတော့အဲ့ဒီရင်းတော့ရင်းနှီးပါငါဒီပါလေးပါရင်းနှီးနေဟုတ်တယ်အရင်တော့ငပိကြော်တွေပါတဲသေးရဲ့ငါချောက်တို့ပါတော့တဲနောက်ဘက်မတဲတော့နောက်ဘက်တော့မတဲတော့ဟိုဆံကစားတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ကဆံကအိမ်ကျွန်တော်တို့ပေးတယ်ကျွန်တော်တို့ပေးတယ်ပူရှင်းကနင်းတာဟိုဘက်ကလူတွေကြတော့
ကျွန်တော်နယူးအဲ့ပါလေအမေရိကန်တင်းမှာခေါ်တယ်မှာကကျွန်တော်အမေရိကန်နဲ့ကျွန်တော်မြန်မာနဲ့မတင်းတူနေရခေါ်တယ်တကူထဲမှာဓမင်းစားကန်းရတယ်ဘဝတီဘက်ဘဝတီဒီကောင်တော့အဲ့မှာကျွန်တော်ဓမင်းစားရင်ဆိုကျွန်တော်တို့ကတော့သူတို့ပြီးတဲ့ဟာပါပြီးတော့ပါလီဘိုက်ကမောဟောင်းဟောလာအမေရိကန်တင်းကိုကြည့်လိုက်ရတာအများကြီးသူချက်ပြုတ်နေတာသူချက်ပြုတ်နေလို့ဘာအကုန်ပါလာသူဒီလိုအခန်းထဲမှာသူတကယ်ကြီးပြင်လာသူအမေရိကန်လိုင်းကြီးကြီးနဲ့အကျင်းသူကသူကချက်ထားသူတို့ဟိုတင်ဂီတာတွေပေါ့ဘာရင်းချိတ်ဆွဲတာအဲ့လိုဟာစားရင်လည်းသူတို့ကသူ့ဟာလည်းရှယ်ရဲလို့ဒီကောင်တွေကကိုရီးယားမသိဘူးလေအဲ့လိုမျိုးမချက်တဲ့လူတွေမပါဘူးချက်တယ်သူတို့ပေးတယ်တော့ပဲစားကျွန်တော်ကအားလုံးကအပြစ်နေဖြစ်နေတယ်ကျွန်တော်ပြီးတော့ခေါင်းစဉ်ကလည်း FIFA Under 20 World Cup ဆိုတော့ကျောင်းသူကအသက်ဆန်းနေပြီအကုန်လုံးကပြန်ဝင်ချင်းပါရနေထိုင်သွားရလာရင်ကောင်ကအဲ့မှာအသက်ဆန်းနေတယ်။သူရမြအကုန်အသက်နေဟိုပြောလို့ထူးဆန်းအကုန်လုံးထူးဆန်းနေကြီးပဲ။ဟိုကောင်လေးအားလုံးပဲလေဟိုကောင်လေးစလာတာကကိုယ်ကိုလည်းတည်ကြမလို့ပေါ့ဗျာ။တော့ကျွန်တော်ဆိုကိုယ်ကိုလိုက်ရှာနေရတယ်တော့။တွားသူအဆင်ပြေပြီးတော့တွားရင်ဟိုလိုက်ဟိုကြည့်နေရပရီးမီယာလိဂ်ကိုပါလို့။ဟိုကိုရီးယားအတွက်အရာရာထူးဆန်းနေဆိုသူတို့လည်းမြန်မာစိတ်ကိုကြည့်ရတယ်။ထူးဆန်းနေပါလေ။ကျွန်တော်ကဘယ်တော့မှဆိုမိုးကတစ်ထက်အဲထွက်ဟိုထွက်ဆိုထူတာတစ်ထက်လွယ်ကြီးတော့အဲကြီးကြီးရဲ့ကျွန်တော်တို့ပေးတဲ့ကြောက်ကိုရတိတိလေးဗျာထဲရတဲ့ဥစားဗျာမိုးကပါလေဗျာအနှွေးတယ်လို့အထူးကြီးပါလေအဲ့ဒီကိုဖောင်းပြနောက်ပြီးတော့နောက်တစ်ထက်ဟိုပြောရင်မိုးဆိုရင်လဲဖို့အတွက်အဲ့ဒီတစ်ထက်ပါသေးရဗျာဟိုဘောင်းမရှိတစ်ထက်ပါသေးတယ်ဗျာ28ညီပါသေးရပဲဘောကမနဲ့ပါသေးရဗျာကျွန်တော်တို့ကြောက်ကိုရအကြီးပဲသူများတွေကလည်းတည့်ပါစတိုင်နဲ့ဆက်သွားကိုရီးယားလာလို့ရှင်ထုတ်ပြီးတထုတ်ချာတထုတ်ပြီးအဲ့ဒီမှာတော့တခြားပြိုင်ပွဲတွေနဲ့တော့မတူတာတော့အဲ့ဒီအင်ကြီးတွေပေါ့အင်ကြီးမှာပါမဲ့ဟိုလော်တိုဆိုဘယ်စနစ်မြညာရှိရမလဲအဲ့ဒါလေးကအဲ့ဒါလေးအဲ့ဒီကြအဲ့တော့အဲ့မှာဒီပြိုင်ချက်တွေမကြည့်ရဘူးညာလေးအင်ကြီးတော်မှာအမတ်တရအဲ့ဒါလည်းအမတ်တရပဲအမတ်တရစနစ်မြညာသူတို့ပြတ်မဲ့ထားလိုက်ရတယ်ဘယ်ပြိုင်ပွဲမှမကြည့်ဘူးအဲ့မှာအဲ့မှာညချက်ချင်းဝယ်ပြီးကျွန်တော်အဲ့မှာတစ်စိတ်ရရကိုအာကိုကအခုဆိုပြန်ကိုတန်းလောက်ကျောင်းနေမဲ့ခုနှစ်ဆိုရင်ဘယ်လိုစနစ်မြညာရှိရအဲ့ဒါသူတို့လက်တော်တော်ထူးဆန်းပါပါလို့ဆိုမူလီယာကကိုအင်ကြီးကိုတစ်စိတ်ရပြီးတော့ကဲနောက်ပြီးတော့ဒီဟိုဗါလေဒစိတ်တွေကစအဲ့ဒီတက်တူအဲ့ဒီတက်ဒစိတ်တော့တူတူတော့ဒစိတ်ပေါ့နော်ဘယ်လောက်စနစ်မြညာရှိရမလဲအဲ့ဒါတွေကစဘယ်ပြိုင်ပွဲတွေမှမတူတော့ဘူးကျွန်တော်တို့သွားခဲ့တဲ့ပြိုင်ပွဲကတော့ဒီအင်ကြီးဝင်ပြီးတော့အင်ကြီးပြဟိုနာမည်စပ်ပြလိုက်ကပ်ပြလိုက်လို့ပဲအဲ့လိုဟိုအဲ့ဒါကျတော့ပြိုင်ပွဲမတိုင်ခင်နှစ်ရက်သုံးရက်တော့မှသူလာစစ်တာလာစစ်လို့သူတို့နဲ့ဖီဘာနဲ့မကိုက်ညီဘူးဆိုရင်ကန်လို့မရအောင်အဲ့လိုအချိတ်တွေကစချိတ်မှာဒစိတ်ကဘယ်လောက်စနစ်မြညာရှိရမလဲအဲ့ဒါတွေကစအဲ့ဒါတော့အတစ်ဆန်းနေပေါ့ပြန်တယ်မတီးရတီးရဗေပြိုင်ပွဲမှာအဲ့လိုမဖြစ်ဘူးကျွန်တော်တို့အဲ့တော့ဟိုအဆင်အပြေဆုံးပြိုင်ပွဲကြီးတစ်ခုမှာဒါကိုရီးယားဟိုမကြုံဘူးတာလည်းပါတာပေါ့နော်မကြုံဘူးတော့ဒါအတွေ့အကြုံကောင်းနေတော့ရပါတယ်ဘာဖြစ်ဖြစ်တောင်းတောင်းများပေါ့လေတစ်ချိန်ချိန်မှာဗျာဒီလိုမှာအတင်းတင်းတင်းရအဲ့လိုဝေါကက်တွေပါလေကန်ကုန်ရခဲ့ဒီအတွေ့အကြုံလေးတွေညီလေးတို့အကြုံခဲ့ရလေးတွေပြန်ရှယ်လုပ်ထားတဲ့အတွက်ကြောင့်ဒါလေးတွေတော့လည်းကျော်လွှားနိုင်တယ်လို့ထင်ပါတယ်နော်ဟုတ်ဟုတ်အဲနောက်တစ်ခုကအဲ့မှာဝေါကက်မှာไอ้ตัวเวดลงกระดาษเลยฉินนี่တော့မကောင်းငယ်ဘူးဒါပေမဲ့စောစောအရှိမကိုပြောခဲ့တယ်လို့ရတယ်ဒီလောက်ကွာဒီရပြိသက်တွေကြီးနှံ့နေကြပြီဆိုတော့ပြန်လာတဲ့အချိန်မှာဘလူရီကျူဆိုလဲကိုယ့်ရဲ့မြန်မာပြည်မှာထွက်သွားတဲ့အချိန်ဟောကပ်ပြီးပြန်ရောက်လာတဲ့အချိန်မှာကိုရီးယား popular ဖြစ်မှုတွေကဘလူကွာခြားသွားနေတယ်ပြိသက်တွေဘလူကျူသကြလဲမှတ်မဲ့ရအထူးကြဖြစ်တာလေးပြန်ပြောပါဦးပြန်လာကြပြီတော့ဒီရောက်တဲ့အချိန်ဟုတ်ကျူကြတော့ကျွန်တော်ကတော့အတိအမှန်ထုံးစံလိုက်မဲ့ကိုရီးယားရှုံးတော့စိတ်ကစိတ်ထဲမှာမကောင်းဘူးလေစိတ်မကောင်းဩရှုံးနေပေါ့မိသေးနဲ့နားလေပဲကျွန်တော်အလူမသိဘူးပြန်လာကြပြန်လဲပြန်လာတော်တော်များလာကြူပါလေလေးသိမ့်မှာတော်တော်များလာကြူပါလားလာကြူပါတရင်ရပါဘောလာကြူမှာဟောပြိသက်တွေတော်တော်အားပြီးတာကိုရှုံးနာတော့မသိမ့်မှာလောက်ကြီးလာကြူပြီးတော့အုပ်စုရတက်တယ်ဆိုတော့လာကြူစိတ်ထဲမှာတော့မကောင်းဘူးဘောသိမ့်မှာဟောလာကြူတော့ပျော်တာပေါ့အဲ့တော့ဒီဆောစောကဒါနောက်ကြောင်းလေးတစ်ချက်လောက်ပြန်ပြီးတော့ခွေလိုက်တာပေါ့လေဟောအဲ့ဟောကက်ကိုသွားနိုင်ခဲ့တဲ့ United အသင်းပေါ့ United ကနေစခဲ့တယ်ပေါ့လေ20 wicket ကိုပါဝင်ခဲ့တဲ့ရေတို့အသင်းရဲ့အဲ့လိုရောက်ခဲ့တဲ့အဓိကတော့ချက်ကဘာဖြစ်မလဲပေါ့တခုခုတည်းဆိုလို့ရှိရင်ဘာအဓိကတော့ချက်ဖြစ်နေလို့ထင်လဲထင်လဲပေါ့ရေတို့ကျွန်တော်အထင်ပေါ့နော်ကျွန်တော်အထင်ပြောရင်တော့အားလုံးကစီစီလုံးလုံးနဲ့အရင်စိတ်တဲ့ပြင်းထန်တယ်လို့ထင်တယ်ကျွန်တော်ထင်တယ်ဟုတ်ပါချက်ပါပေါ့နော်ဟိုအောင်မနော်ဒီပန်းနိုင်တခုကိုရောက်ချင်တယ်စိတ်တဲ့ပေါ့နော်ပြီးတော့လည်းအရင်စီလုံးတယ်ပေါ့ဟုတ်အဲကျွန်တော်တို့အကုန်လုံးရဲ့တော့ကျန်လို့ကျွန်တော်စိတ်မှာထင်တာပေါ့နော်ဟုတ်ပါဘူးကျွန်တော်စိတ်ထဲမှာထင်တာတော့အတင်းပေါ်အကုန်လုံးတက်လာရှိကြဒီတင်းအောင်မြင်မှုအတွက်ပဲတစ်ခုပဲလောက်ကြအဲကိုဟိုတယောက်ကောင်းမှုအတွက်တယောက်ကောင်းမှုတယ်မို့ဒီတင်းလေးအကုန်လုံးကောင်းမှုအတွက်ဟိုဒီအတင်းကောင်းဆောင်နေပဲနောက်ပြီးတော့အုတ်ချုပ်သူနီးပြပါဝင်ရနီးပြရကစားသမားတွေအကုန်လုံးကအငယ်ဆိုလဲအငယ်လဲရပေါ့နော်အကုန်လုံးကအတင်းပေါ်တက်လာရှိကြအောင်မြင်အောင်လုပ်မယ်ဆိုတော့
။ဟိုရည်ရချက်လည်းရှိကြ။အဲ့ဒါကြောင့်ကျွန်တော်အဲ့လိုပဲထင်။ဟုတ်။အားလုံးစိတ်ကူဟုတ်။ဟိုစိတ်ကူတူရှိကြ။ဒါပဲတော့ပြောပါဦး။ကျွန်တော်ကတော့ဒီတယောက်ချင်းတယောက်ချင်းစီပေါ့နော်။ဆရာလည်းဆရာပေါ့။နီးပြားရောနီးပြားရောအဖွဲ့ချုပ်အဖွဲ့ချုပ်တက်တက်ပေါ့။တယောက်ချင်းတယောက်ချင်းတယောက်ချင်းကိုတောင်ကိုကြည့်တယ်။ကိုဘာလောက်အောင်မသိ။ဆိုတော့ကျွန်တော်တို့ကကျွန်တော်တို့အတွက်ကျွန်တော်တို့မကစားမင်းနဲ့အတင်းတော့ကျွန်တော်ကစားပေးတယ်။အတင်းတော့ပိတ်ဆက်မယ်ပဲ။တော့ကိုယ့်အတွက်ကိုအဲနားလေထွက်လိုက်မယ်မဟုတ်ဘူး။နိုင်နားပါလိပြင်းမယ်ကျွန်တော်ကအဲ့လိုမျိုးပေါ့နော်။ငငယ်တော့ခုနပြောခဲ့လို့ဘောလုံးအရင်ကစားခြင်းတယ်ကျွန်တော်။ဘောလုံးနဲ့ပတ်သက်ပြီးဒီနေ့ဒီချိန်ကျွန်တော်နေနိုင်သွားနိုင်စားနိုင်တောက်နိုင်မိသားစုအဆင်ပြေတာအားလုံးဘောလုံးကြောင့်နော်။ဆိုတော့ကျွန်တော်ကဘောလုံးကိုချစ်တယ်။အဲ့ချိန်လေးချစ်တယ်။ခုပတ်စံရလို့ပတ်စံအဆင်ပြေလို့မိသားစုအဆင်ပြေလို့ချစ်တာ။ဘောလုံးကံမှုကျွန်တော်တက်တက်ကိုလာကျွန်တော်နေရနေ။အခုပြောလို့ပဲအခုပြန်ခွေရလို့ရှင်ပါဗျာ။ဆိုအရင်ဆုံးပြတ်နော်အရင်ကြီးရည်တွေပါရတော့ဘူးမတီးခင်ဘွာမတီးခင်ဘွာတဲ့အဲ့ဒါကိုကြီးကိုတောက်မဲ့ရေဘူးဗျာကိုယ့်အကိုထမ်းပြီးဘောလုံးအိတ်သူဘောလုံးအိမ်နော်ကုန်းသူကုန်းအဲ့တော့ तू အဲ့လိုမျိုးတာဝန်ယူတဲ့စိတ်ကိုထည့်ပေးလိုက်တာနေပြအကိုကကို9ရက်တစ်ဖွဲ့တော့ဒါကျွန်တော်9ရက်ဆိုရင်အဲ့ဒီကျွန်တော်တို့လောက်ရမဲ့ duty function တွေရှိရင်ဟိုဘောလုံးနဲ့ပတ်သက်တဲ့ဥစ္စာနဲ့ကုန်းဘောလုံးရေဘူးဆောင်အောင်ယူရတာကုန်းသူလည်းအများကြီးလိုအပ်တာတွေပေါ့ပြင်ဝေးနောက်တစ်ခွက်ပြင်ဝေးဆိုပါတော့ကိုယ်ဝေးစားကိုရှောရတာအရင်တော့အဲမောင်မင်းငင်တော့ဆိုရင်ကိုယ်ဝေးစားကိုရှောအဲလောင်တူလည်းပြလို့မရအောင်ဒါပေမဲ့ညစ်ပက်နေရင်လည်းဒံငွေရချသေးတယ်ဟိုချေးတစ်ဖက်ပျောက်နေရင်တော့မှအားမလုပ်ပါအောင်ဟောအဲ့ဒါဆိုအရင်တော့ဆိုပါလေနော်ပြောရတာပြင်အဲမောင်မင်းငင်ကအဲ့လိုချေးတွေကအစ်တတွေဝေးခဲ့ရအစ်တတော့မဟုတ်ကွာတည့်ရတော့မဟုတ်ဘူးအခုဖြုတ်လိုက်တယ်မလားအကိုကဖြုတ်လိုက်တယ်အတော့အကိုအတင်းကဥမာစပြီးတော့တင်တော့တင်တယ်မသိမှာဟိုလူခေါ်တယ်ဒီပြခေါ်တယ်စမ်းကြည့်လိုက်တယ်မကြိုက်ဘူးဆိုပြန်လွှတ်လိုက်တယ်အဲ့မှာပစ္စည်းအင်ဂျီတွေချေးတွေထားခဲ့ထားခဲ့နောက်လူလာနောက်လူလာမိမာကြိုက်ကြိုက်မကြိုက်ကြိုက်ယူတည်တည်ဟာဝေးရဝေးအဲတခြားလူကထွက်သွားတဲ့လူကစီးကန်းရှိလို့ဝင်တဲ့လူကကောင်းတာတွေရရင်လည်းရတယ်အဲ့လိုဘဝမှုတည်းရောတခြားလူကတော့နေရထိုင်တာမကောင်းဘူးကောင်းတော့ပြင်းနေလဲချုံရင်ချုံမချုံရင်အဲ့ဒါပဲဘဝအဲ့တော့တည်ရွေးနေတယ်ချီးရချောကြလုံးလုံးမုံမကချောအောင်များတဲ့ခါကျတော့တည်ဟိုဖြစ်သွားတယ်ချဲ့သွားတာရေချဲ့သွားတာဒီမှာတည်ရွေးတည်ခွင်းပတ်ပြီးတော့ဆင်းရအောင်ချွေးရတော့ပဲဆင်းရအောင်စိတ်ချောရလားဟောဝင်ကြတယ်ဒါချေးမချောရလဲပတ်စံပြပြတယ်ဒါတော့မဟုတ်ဖြစ်တာအနန်နဲ့ကောင်ရည်သားအနန်နဲ့ကောင်မချောတော့ဘူးချောတော့ဘူးမချောဘူးဗျာချေးဘူးဗျာထွေးပြက်ခဲ့လာတယ်ဟုတ်ပြီနောက်လေးပြန်နောက်ရရအပူမရှိဘူးမရှိဘူးဒီမှာဒီကောင်အနီရဲ့အစိမ်းရင်အပြရင်တောင်းအောင်ပေးတာအဲ့ချီကပြဲနေလဲဝေးရတာဝေးရတာဝေးရတာဝေးပြီးသွားတယ်တူလည်းပြောတယ်လေတင်ဝင်းဆောင်လာတယ်မင်းတို့ပြဲပြဲမပြဲပြဲခြေတော့ဘောတက်လို့ရရင်ဝတ်တာအဲ့ဒါကြောင့်တန်းဝင်းမပြဲဘူးအာဒီနေ့ကျွန်တော်မွေးဘူးကျွန်တော်ချီပြဲနေလို့ဆိုရင်ပတ်စံဖြတ်ပြီ၃၅၄၅တော့ဖြတ်ပြီအဲ့ဒါဒီကတော့ပတ်စံဖြတ်ဖြတ်ချင်လို့လောက်တာပေါ့ကျွန်တော်စီကန်းထည့်ပြီစီကန်းရှိရသွားတော့ပြောရဲဘာအဓိကတော့ချက်ဖြစ်မလဲဆိုတော့ဒါရီကလည်းပါခဲ့မှာဒီလိုအခြေခံကောင်းလေးဒီလိုစိတ်တဲ့လေးတွေစပြီးတော့တို့ဝေးဝေးပေးခဲ့တာပေါ့နော်ဒီလေးကပြောအဓိကကတော့အဓိကကတော့ခုနကညီလေးအကုန်လုံးပြောလို့ပဲဟုတ်အဓိကကတော့စီးလုံးမှုဟုတ်ဟုတ်ပြီးတော့ကျွန်တော်တို့အောင်မြင်လာမှအချိန်တူလေးအတွင်းမှာအောင်မြင်တဲ့အသင်းလည်းမဟုတ်ဘူးလေဒီအသင်းကိုဟိုလှုပ်လာတာတော်တော်နှစ်နှစ်ချီပြီးတော့အတူနေလာတယ်အတူလေးကျင်တယ်အခုအတူပြိုင်ပွဲဝင်တယ်အတူဒုက္ခရောက်ရင်လည်းအတူတူပဲပျော်လဲအတူပဲအဲကြောင့်ဟိုဟိုတယောက်နဲ့တယောက်ကနီးပြားစရာနေနိုင်ငံခြားနီးပြားနေတောင်မှကျွန်တော်တို့တွေကဟိုမှန်တယ်ပြောရင်ဟိုသားဖားလိုပုံစံမျိုးပဲတသိန်းလုံးညီကစားကစားသမားတွေလည်းညီကိုတွေလိုစိတ်သက်သာညီကိုစိတ်သက်တယ်ပဲအဲ့လိုမျိုးအဓိကတော့အဲ့လိုမျိုးအကုန်လုံးစီးလုံးလုံးရှိတာပေါ့ဒီမှာပြောရမယ်ဆိုရင်တော့ဥမာပေးရမယ်ဆိုရင်မိသားစုတူစုလိုပြင်တယ်ဒါကြီးကအဲ့ဒီမှာအဲ့လိုပေါ့ဥမာဟုတ်ဒါဟိုတော်တော်လေးကောင်းတဲ့ဟိုညီလေးတို့ပြောတဲ့အကြောင်းလေးပေါ့နော်ဒီကပဲအဓိကတော့ချက်ဖြစ်မယ်လို့ကိုလည်းထင်ပါတယ်ဒီကဟိုပြောတော့တာလွယ်ရတယ်နော်အဲ့လိုရဖို့ကဟိုလွတ်ယူလို့မရနိုင်ဘူးနော်ဒီကဟိုတယောက်နဲ့တယောက်ကုညီကိုမတော်မချင်းပါတော့စိတ်တချင်းတူဖို့ညီမချင်းတူဖို့ပန်းနိုင်နေတူဖို့ပြီးတယောက်နဲ့တယောက်ဟိုမနာလိုမှုနည်းမျိုးမလိုဘူးဖြစ်တာပဲရှင်ဖြစ်တယ်ဒါမှဖြစ်တယ်တယောက်နဲ့တော့ဟုတ်ပန်းနိုင်ဘူးတယောက်နဲ့တော့ဟုတ်ပန်းနိုင်ဘူးသွားနေတဲ့ခါကျတော့ဂျာမီလိုပါတော့ဖြစ်တာဟုတ်ကဲ့နောက်ပြီးတော့ပြန်တဲ့သွားတာပဲစစရဲ့နည်းပြရဲ့ကျွန်တော်တို့စိတ်ဆိုးတာစိတ်ဆိုးစိတ်ကောက်တာပေါ့ဗျာတယောက်တည်းသူကစိတ်တွေဆိုးတယ်တယောက်တည်းကျွန်တော်ကဟုတ်တယ်နီးပြားတော့ဆိုရင်အဲ့ဟိုမှာကျွန်တော်ကမစားနိုင်ဘူးနီးပြားမှာစိတ်ဆိုးပြီကျွန်တော်တို့ပြောင်းနေပြီကျွန်တော်ကနီးပြားစိတ်ဆိုးနေတယ်အမြင်နဲ့စိတ်ဆိုးနေတာကသူကတကယ်ကိုမြင်နဲ့စိတ်ဆိုးနေတယ်သူကဘူဝင်မကြတဲ့သူ့စိတ်တွေကသူကဆဲနေဟုတ်တယ်အဲ့လိုကိုရီးယားလည်းတခါတည်းလည်းနားလဲဟမ်မင်းဘယ်လိုဆဲအင်္ဂလိပ်စကားဂျာမနီလိုဆဲရှိုက်ဆံမန်လုံးပဲလုံးပဲပြောင်းတော့အော်နေအဘဘကိုလည်းအရင်တော့မသိဘူးလေအမင်းတို့ဆဲနေတာဂျာမနီလိုနောက်ပိုင်းကျတော့သူကဆဲခလုတ်တိုက်ရင်တော့မ
ရေမလာရေမလာလဲဆဲတာသူအဲ့လိုရင်းကောင်းသူ့နာကိုလာပွင့်နေဆိုင်ကအဲ့လိုသူ့ရဲ့သူ့ရဲ့သူ့ရဲ့ရောင်းချစ်တယ်သူသူချစ်တယ်သူအရင်ချစ်တယ်ချစ်ဆောင်ပဲခုချိန်ဒီဆက်သွယ်ရှိတယ်နော်ဟုတ်ချစ်ဟိုဘယ်လိုပဲဖြစ်ရပါဟိုသူကလေဟိုဒီမြဘသမိုင်းမှာအခုချိန်ဒီအောင်မြင်ခဲ့ဆုံးပတ်တိုင်တစ်ခုအခုတို့ဥဆောင်ပြီးတော့လုပ်ပေးခဲ့တဲ့လူတယောက်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဟိုဒီလိုမောင်းခဲ့လို့လည်းညီလေးတို့ဒီအချိန်လေးရက်တည်နိုင်ခဲ့တာလည်းဖြစ်မှာပေါ့နော်အဲ့တော့ဟိုတော့ဘဝမှာလည်းညီလေးတို့ကဘောလုံးမှာအဲ့တော့ဘဝမှာလုံးဝနာမည်ကြီးတွေဖြစ်သွားပြီတနိုင်ငံလုံးကတည်ရပလေယာတွေလည်းဖြစ်သွားပြီနောက်လေးစင်အဆင့်ထိတယ်တဖြည်းဖြည်းကြောက်လာကြအဲ့တော့ United U20 လေးစင်နေနဲ့တွားခဲ့ရတဲ့ကာလရတခက်လေးစင်မှာရွေးချယ်ပြီးကစားရတဲ့ခံစားချက်ကအဲ့ခံစားချက်နှစ်ခုအောင်တူလာဘယ်လိုမျိုး꽌ချားချက်တွေဖြစ်ခဲ့လဲတရွေးစင်တရွေးစင်စပါလာသူသူနဲ့သူစပါအဲသူသူပထမဆုံးပါလာအိုမန်မှာလာမေးသူရဲ့ဟိုရှိုင်းတူလာလေးစင်ကမဟုတ်ကျော်မင်းတော့လေးစင်2014မှာစဖြစ်တာကျွန်တော်ရဲ့ကျော်မင်းဦးရဲ့နှစ်ယောက်အကြီးပေါ့ဟိုကရံပိုင်တို့ဟုတ်ကိုရသာဝင်းသိန်းတို့ကိုချီလင်းတို့စီနီယာတွေစီနီယာတွေနဲ့ဆော့ရတာပေါ့ဟုတ်ခံစားချက်ကတော့ဟိုအကြီးဆိုတော့ကြောက်တာပေါ့နော်ကိုကငယ်တော့လေနော်အကြီးဆို respect လဲထားတယ်ကြောက်တာပေါ့ကွာဒါမဲ့သူအကြီးရတော့ပြောတယ်မကြောက်နဲ့ဟုတ်ပြင်မှာ respect ထားတိုင်းဘောလုံးကွင်းထဲမှာတော့ကိုကစားရရှိရကစားသိရမှာကိုရဲ့ကိုမှာကိုပညာဘလောက်ရှိလဲကိုကစားရရှိရကစားအကြီးရတော့အဲ့လိုပေါ့နော်ဆုံးမှာပြောပြတယ်ပေါ့နောက်ပိုင်းကျတော့အဲ့လိုမျိုးသိရမလားအဲ့လိုမျိုးဆိုကွင်းပြင်မှာတော့သိရမှာ respect ထားတယ်ကွင်းထဲမှာဆိုတော့ကန်အဲ့လိုမျိုးတော့ကန်ရရှိတာတော့ကန်တာပေါ့ဟုတ်ခံစားချက်ကတော့အခုဒီ United နဲ့ဒါမျိုးဆိုတော့ဒီကိုယ်လိုနေခဲ့တဲ့ဟာနဲ့အကြီးကြီး respect နဲ့ဆိုတော့နည်းနည်းတော့ different ဖြစ်တာပေါ့ဟုတ်ပါတော့ပါဘာလို့လဲပါဟုတ်ဟိုလေးရစဉ်ကြီးဖြစ်ရတဲ့အတွက်လည်းဂုဏ်ယူလိမ့်မယ်ဒါပေမဲ့ဟိုဟာတည်းကတော့ဘယ်လိုပြောမလဲ United U20 မှာဖြစ်ခဲ့တာကတော့တည်းရင်လည်းဂုဏ်ယူစရာကောင်းတယ်နော်ကြော်စရာလည်းကောင်းတယ်ဟုတ်ပါတော့ဟုတ်ဟုတ်တရားရစိတ်စိတ်ကမရှိဘူးအဲ့လိုစိတ်ဆိုးရင်လည်းကွင်းထဲမှာပြီးသွားတယ်အပြင်ချော့စတာပါဘယ်လိုမှမိုင်းလိုက်လောက်ကြတာဟုတ်ဘူးအကြီးရတယ်အကြီးဆိုကျွန်တော်တို့ဆိုအကြီးပါအကြီးဆိုလည်းမန်ပြီးတက်မနေဘူးပြဘာကြီးမင်းတို့ကောင်ကြီးဘာလို့အဲ့လိုမရှိဘူးအငယ်ကြီးကလည်းအကြီးကိုအဲ့လို respect ရှိတဲ့ပုံစံတော့မရှိဘူးကြောက်ကညီကိုလိုပဲဟုတ်ကြောင်းကြောင်းစားလိုက်နောက်လိုက်ကြော်လိုက်ပါအဲ့လိုဟုတ်အဲ့လိုပဲသွားကြတယ်ဟုတ်ကဲ့အဲ့တော့လေးရစဉ်ဆိုတဲ့အချိန်တွေရောက်တော့ညီတို့အတင်းကဟိုဘယ်လိုပြော U20 အတင်းကဒီအစုအဖွဲ့လိုက်ကြီးပဲဒီသိနေနဲ့ဆက်တော့မှာမဟုတ်ဘူးပေါ့လေလူပါရဲ့လူပါလာမယ်မပါလို့ပါအဲ့လိုခံစားမှုတော့မတို့တွေအတူတူပြန်ဘောလုံးအတူပြန်ပြီးတော့ခုဆိုရင်မတို့တသိနဲ့ပြန်ဘောလုံးကစားကြည့်ကြည့်နေအဲ့တော့အတင်းပေါ့လေ U20 ရအတင်းလေအဲ့လိုမျိုးပေါ့လေရွေးစင်ကလည်းဟာငါတို့လူတွေကြီးပဲတသိလေရွေးစင်ဖြစ်လိုက်ရင်ကောင်းပါပဲအဲ့လိုခံစားမှုမျိုးရောဖြစ်ဘူးလားအဲ့လိုမျိုးရှိပါရှိတယ်ဟုတ်အဲ့တော့ကျွန်တော်တို့ဒီ COVID မဖြစ်ခင်ပေါ့ဆက်မဖြစ်ခင်ကျွန်တော်အဲ့မှာ United ကြောင့် group ဖွဲ့လိုက်တယ် group ဖွဲ့ရအောင်ဘောလုံးကျွန်တော်လုံးမတရားပေါ့မတရားပွဲလေးပေါ့ပွဲလေးလုံးမှာပေါ့တင်းနေနေကြာအဲ့လိုရင်လောက်လိုက်သေးတယ်ကျွန်တော်မှနေစီစဉ်တာပေါ့အဲ့ဒါမှမဟုတ်လို့ကျွန်တော်တို့လူတွေအယောက်20ကျော်လို့23 24ကျော်တယောက်ဆက်တယောက်တယောက်ဆက်တယောက်အဲ့လိုမျိုးကန်ပြီးတော့အဲ့လိုမျိုးနော်မီဒီယာလေးတွေခေါ်ပြီးတော့အဲ့လိုမျိုးလုပ်ဖို့စီစဉ်နေစီစဉ်နေတယ်အဲ့ဒါမှကိုဗစ်ဝင်လာရောပြီးတော့ဒီသူကခက်ခဲလေးရှိတာဆိုတော့အကုန်လုံးပြတ်ကောင်းအခုလည်းရင်းနေပြန်ပြီးတော့ခေါ်တဲ့ဟင်မှာတော့ကောင်းတယ်အကုန်လုံးပေါ့နော်ဒီကောင်နေဆိုအကုန်ညိကိုအော်အားလုံးပါပါပါလည်းပါအောင်ပါဒါပေမဲ့အကုန်လုံးပြန်လာပါသေးတယ်ပါသေးတယ်သူတို့လည်းအခုဒီဘောလုံးလောက်ကမှရှိနေကြသေးတယ်မတော်သေးဘူးသူတို့မထွက်သွားသေးဘူးအဲသူတို့ဒီကနေပြောချင်တာသူတို့ပြန်မကြိုးစားခဲ့ဘူးပြန်လာခဲ့ပေါ့ပြန်လာကျွန်တော်လည်းဒီနေ့ဒီချိန်ကြီးကြိုးစားနေရတော့မယ်လीနော်သူတို့ခွင့်ရရင်သူတို့ပြန်လာခဲ့ပေါ့အဲလိုအတင်းလေးဖြစ်သွားလို့ရှိရင်ပိုကောင်းတာပေါ့ဗျအဲလိုကြီးအရင်ကကိုလည်းရင့်ကျက်နေတဲ့ချိန်ကျတော့ဒီကစားသမားတွေပြန်ထွေးနေပါရင်လို့လည်းအောင်မြင်နိုင်သေးတယ်ဟုတ်ဟုတ်ကဲ့ကဲအရင်းနဲ့လာကြတော့ပြောပါဦးဒီညီလေးတွေကလည်းပြောတယ်အာတငယ်ချင်းဟောင်းနေအဲ့တို့ U20 စုဖွဲ့လေးနဲ့တချိန်မှာပြန်ကစားကျင်နေတယ်အာတချို့လည်းဟိုရုံးကလေးတွေတချို့လည်းရှိပါဘောနော်ပြန်ကောင်းနေတယ်သူတို့ကိုကျော်မင်းဦးလည်းပြန်ကောင်းနေကြတယ်ဟုတ်အကုန်လုံးကလည်းအဆင်ပြေနေကြတယ်လေအဲကြောင့်သူတို့အခုပြန်ကြိုးစားရင်ဖြစ်ပါလေနော်ဟုတ်အဲတော့ဟိုဘောလုံးနဲ့ဝေးကောင်းဝေးနေတဲ့လူလေးလည်းရှိကောင်းရှိနိုင်တာဘောနော်အဲ့တော့ညီလေးပြန်ပြီးတော့ကိုတငယ်ချင်းတွေခေါင်းအားလေးပေးပါဦးဟုတ်ဒီဒီအစုဘွဲကလည်းဒီလိုကွဲသွားကြကြာပြီပေါ့နော်ဟိုတချို့ဆိုရင်လည်းနားဝါးလူတွေလည်းရှိပြီဘာလို့မကန်ကြတော့ဘူးတချို့ဆိုရင်လည်းအပြင်စည်းဝါးတွေလုပ်တဲ့လူရှိရဲတချို့ဆိုလည်းခုနပြောလိုတန်ရာလေးပါတဲ့အကြောင်းလည်းစက်မကန်တဲ့လူရှိတာပေါ့နော်အဲ့အတွက်ဟိုကိုယ့်အကူလုံးနိုင်စရာရှိတော့အကောင်းဆုံးလုံးနေတာပဲအကောင်းဆုံးမှာပဲဘာလို့ဆိုတော့ဒီယာကြီးကပြန်ဖြစ်ဖို့ဆိုတာလည်းမလွယ်ဘူးလေဒီဘွယ်ကြီးကပြန်ဆောင်ဖို့ကဖြစ်နေစိတ်တော့ဖြစ်နေစိတ်တော့ဆင်းတော့ရှိကြပြီစိတ်ကူးရှိကြမကန်ကြတော့လေအဲ့လို
ခုနသူတို့ပြောလို့ပေါ့ပွဲလေးမဖြစ်လိုက်တာပေါ့ကျွန်တော်စီစဉ်လိုက်ပြီးအမတ်တရပေါ့အမတ်တရကျွန်တော်တို့ဒီ20ရာလူတွေပဲကျွန်တော်တို့မတ်တရလေးကိုပဲလေးရှိပါတယ်ဖြစ်ဖြစ်ပါတယ်ဒီရာလေးလည်းခေါ်အဲ့လိုလေးဒီမှာဟိုပြန်ဆုံးပြီးပွဲလေးပါအဲ့လိုကိုကန့်နေတာဟောကိုလည်းအဲ့လိုမြင်နေပါတယ်ပြန်ပြီးတော့ညီတို့လည်းကြိုးစားကြည့်ကြပါဦးနောက်ဆုံးတော့ဖြစ်လာလို့လုံးကြည့်ကြအောင်လုံးအောင်ကဲကျွန်တော်တို့ဟိုပြောရလဲတော်တော်လေးများသွားပြီအဲတော်တော်လေးပျော်စရာကောင်းပါတယ်ဟောတစ်ခါလေးပါအတိတ်ကိုပြန်စဉ်းစားတာပို့ပြီးတော့ပျော်စရာကောင်းတယ်ပေါ့နော်ဆိုတော့အဲ့ခိုက်တန်လေးကညီလေးတို့အကိုတို့တစ်ချိန်လုံးကညီလေးတို့ကိုယ်တိုင်းပဲအကိုတို့ခေါ်သွားခဲ့တယ်အခုနောက်ထပ်တစ်ခါလည်းညီလေးတို့ကိုယ်တိုင်းပဲပြည်သက်တွေပြန်ပြောပြပြီးတော့နောက်တစ်ချိန်ပြန်ခေါ်လာပြီးယူလာပြီးတော့ပြည်သက်တွေကိုယ်တိုင်းလည်းညီလေးတို့ကိုကျေးဇူးအများကြီးတင်ပါတယ်နောက်တစ်ခုကဘောလုံးဆိုတဲ့အရာကိုမြန်မာပြည်သက်တွေပို့ပြီးတော့ချစ်ခင်ယူသွားအောင်ကြိုးစားပေးခဲ့တယ်ပြည်သက်တွေကိုစားပြုပြီးတော့မြန်မာနိုင်ငံတော်အလံတော်အောက်မှာအကူတို့အတွက်အများကြီးကြိုးစားပေးခဲ့တဲ့ဘလုံးသားတွေကိုပြည်သက်တွေကိုသာကျေးဇူးတင်ကြောင်းလည်းကိုကဒီကပြောချင်ပါတယ်။အဲတော့နောက်ဆုံးအနေနဲ့ပေါ့ပြည်သက်တွေကိုညီလေးတို့နှုတ်ဆက်စကားလေးတွေပြောချင်တဲ့စကားလေးရှိရင်ပြောပြပါဦး။ညီလေးနန္ဒာကျော်ကိုစာပြပြောပြပါဦး။ဟုတ်ကဲ့။ဟိုကျွန်တော်တို့ဟိုရှိရှိကနေပြီးတော့အားပေးလာတဲ့အခုချိန်ဒီအားပေးနေတဲ့ပြည်သက်အားလုံးစိတ်ချမ်းသာရင်ကိုယ်ကြီးကျန်းမာရေးနဲ့ပြည့်စုံပါစေလို့စတောင်းပေးပါမယ်။ဟုတ်ကဲ့။နောက်လည်းမြန်မာအသင်းကိုဆက်ပြီးအားပေးကြပါအောင်လို့ပြောချင်ပါတယ်။ဟုတ်။ညီလေးတပ်ပိုင်းပြောပါဦး။ကျွန်တော်ကတော့အားလုံးကျေးဇူးတင်တယ်ပေါ့ဒီနေ့ဒီချိန်ကျွန်တော် U20 ပေါ့နော် U20 ကနေစ United ပေါ့ United U20 ကနေစာဒီလက်ရွေးစင်တင်ကြီးအပေးနေတဲ့ပြည်သက်တွေပြီးတော့ဒီမြန်မာဘောလုံးကိုအပေးနေတဲ့ပြည်သက်တွေဒီလက်ရှိပေါ့နော်ကန်နေတဲ့ National League အသင်းကိုအပေးနေတဲ့ပြည်သက်တွေဒီလာမဲ့ကျွန်တော်တို့ဒီလာမဲ့ပွဲတွေပေါ့အဲ့ဒါအသင်းရဲ့နဲ့ပတ်သက်ပြီးအပေးတဲ့ပြည်သက်တွေပြီးရင်ကျွန်တော်ရှေ့လျှောက်ပေါ့ဒီဘောလုံးဆက်ကစားနေတဲ့အချိန်အပေးနေတဲ့ပြည်သက်ကိုဒီကနေအနေနဲ့ကျေးဇူးတင်ပါတယ်ပြောချင်ပါတယ်ဟုတ်ဘူးဆက်လက်ပြီးတော့ဒီပြားကြီးခဲ့တယ်ချစ်လာတာလို့ချစ်လာတာလို့ပြီးကျင်တယ်ဟုတ်အဲတော့ယူဒန်ဒီဘောလုံးတွေကတော့အားပေးခဲ့ပြည့်တဲ့အားလုံးကျေးဇူးတင်ပါတယ်နောက်ပြီးကျွန်တော်တို့လေလေကြီးတင်တိုင်းမှာကစားမဲ့ပလေယာလေးရှိရယ်ကစားမဲ့မကစားတော့မပလေယာလေးရှိရယ်ဒါမဲ့ဆက်လက်အားပေးပါလို့ပြောချင်ပါတယ်တိတ်တာလို့ဟုတ်ဟုတ်ဒီမှာကျွန်တော်ပြောချင်တာတော့ဒီမှာဘောလုံးကိုချစ်တဲ့နော်ပြည့်တဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ပေါ့နော်ကျွန်တော်ဒီဆယ်စုနှစ်အခုမှမဟုတ်ပါဘူးအရင်ကတည်းကအပေးခဲ့လူတွေလည်းအများကြီးရှိပါနော်သူတို့လည်းအများကြီးကျေးဇူးတင်ပါတယ်နောက်နောက်လည်းပေါ့နော်ဒီမြန်မာဘောလုံးကိုလည်းဆက်ပြားပေးပါအောင်လို့ပြောချင်ပါတယ်ဟုတ်ကျေးဇူးပါโอเคကျေးဇူးပါအရှင်ဟုတ်ကျေးဇူးပါအပြည့်အစုံပါခင်ဗျာ M21 နေတင်ဆက်တယ်ဘောလုံးစကားဝိုင်းအစီအစဉ်ပါကျွန်တော်တို့မြန်မာကူစားပြုခဲ့တဲ့မြန်မာနိုင်ငံကူစားပြုခဲ့တဲ့ United နဲ့ U20 ကိုကပ်မှာဝင်ရရှင်ပြန်ကစားခဲ့တဲ့လက်ရွေးစင်ဟောင်းတွေကဒီအစီအစဉ်မှာပါဝင်ဆွေးနွေးပြီးတော့သူတို့ရဲ့အတွေ့အကြုံတွေကိုအမှတ်ရစရာတွေကိုပြန်လည်ဝင်ပြခဲ့တာဖြစ်ပါတယ်နောက်ထပ်မှာလည်း M21 နေအခုလိုမျိုးဘောလုံးစကားဝိုင်းတွေကိုဆက်လက်ပြီးတော့ပြည်သက်တွေအတွက်တင်ဆက်ဖို့ရှိတာကြောင့်ဆောင်ပြေတ िश ူအားပေးကြပါအောင်လို့ဒီကနေ့ဖိတ်ခေါ်လိုပါတယ်ဗျာ